အားလုံးမင်္ဂလာပါကျွန်တော်တို့ Happy Logi Podcast ကနေပြန်လေကြိုဆိုလိုက်ပါတယ်ဆိုတော့ဒီဘက်မှာတော့ကျွန်တော်နဲ့အတူတူကြီရှိနေပါတယ်ပြီးတော့နောက်ထပ်တခြား guest တွေလည်းရှိနေရပေါ့နော်ဆိုတော့ကြီနှုတ်ဆက်လိုက်ပါဦးဟုတ်အားလုံးမင်္ဂလာပါကြီပါဟုတ်ကြီအနေနဲ့တခြားဒီ guest တွေနည်းနည်းမိတ်ဆက်ပေးလိုက်ပါဦးကြီပါဒီနေ့အပိုင်းလေးမှာကြီရုံးနေအတူတူရှိနေနှစ်ယောက်ရှိပါတယ်အဲ့ဒီနှစ်ယောက်ကတော့တယောက်ကဒီ mental health စိတ်ကျန်းမာရေးနဲ့ပတ်သက်တဲ့ professional ကျွမ်းကျင်သူတယောက်နဲ့နောက်ထပ်တယောက်ကကြတော့ဒီစိတ်ကျန်းမာရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာလုပ်နေတဲ့ field worker နှစ်ယောက်ရှိပါတယ်ဆိုတော့သူတို့နှစ်ယောက်နဲ့ကြီတို့ဒီနေ့အပိုင်းလေးမှာဆွေးနွေးကြမှာပါဆိုတော့ပပပပနဲ့ဒီအကြောင်းအရာလေးပြောကြမှာဖြစ်ပါတယ်ဆိုတော့သူတို့နှစ်ယောက်ကိုအလှည့်ပေးခြင်းပါတယ်အာမယူရီမိတ်ဆက်ပေးပါအောင်ဟုတ်ဟယ်လိုဟုတ်ကဲ့ဟုတ်ယူရီပါဟုတ်အားလုံးပဲတွေ့ရတာဝမ်းသာပါတယ်ဟုတ်ကဲ့ပါဟုတ်နောက်မစ်တီမိတ်ဆက်ပေးပါအောင်ဟုတ်ကဲ့ပါဟုတ်မစ်တီလို့ခေါ်ပါတယ်ဒီနေ့ညအတူတူရှိပါမှာဖြစ်ပါတယ်ကဲ့ပါဟုတ်ကဲ့ပါကြည်ဆိုထုံးစံတိုင်းပါเนาะကျွန်တော်နဲ့ကျွန်တော်ရဲ့အရင်တော့ဆိုလေးရေးကြည်ရေးဆိုလို့ရှိရင်တော့ queer အကြောင်းနေတယ်ပြောခဲ့တယ်ပေါ့เนาะဆိုဒီတစ်ခေါက်ဒီတစ်ပတ်မှာတော့ကျွန်တော်တို့ကဒီ queers နဲ့ပတ်သက်ပြီးတော့queers တွေနဲ့ဒီပြောမယ်စိတ်ကျန်းမာရေးနဲ့ပတ်သက်ပြီးဘယ်လောက်အရေးကြီးရပေါ့နော်ဒီ queers မှမဟုတ်ပါဘူးဒီစိတ်ကျန်းမာရေးကတော့လူသားအတိုင်းအတွက်အရေးကြီးတာပေါ့နော်ဒါနဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့ဒီမှာရှိနေလူနဲ့ဆွေးနွေးသွားမယ်ပေါ့နော်ဆက်ကြည့်ရေးကြည့်ပဲအရင်စလိုက်ပါပေါ့ဒီတစ်ပတ်မှာတော့ကြည်တို့ဒီ queer community queer တိုင်းဝန်ထဲမှာရှိတဲ့သူတွေရဲ့အကြောင်းအရာတွေပြောကြရင်းနဲ့စိတ်ကျန်းမာရေးအကြောင်းကိုလည်းပြောကြမှာဖြစ်ပါတယ်ဆိုတော့နားဆင်နေတဲ့လူတွေအနေနဲ့စိတ်ကျန်းမာရေးဘယ်လိုလိမ်ဖြစ်တည်မှုရှိရဲ့သူမဆိုစိတ်ကျန်းမာရေးအရန်ကိုရေးကြည့်ပါတယ်ဆိုတော့ကိုယ်ရဲ့နေစဉ်ဘဝလှုပ်ရှားမှုတွေမှာဒီအကြောင်းအရာတွေဒီဖြစ်ရက်တွေဒီလိုမျိုးလုံးရက်တွေယာနေပြီးတော့တဆင်ရရှိတဲ့ဒဏ်ရာတွေတော့မဟုတ်ရင်လည်းမျိုးမျိုးကြုံတွေ့ရနိုင်တဲ့အခြေအနေရှိပါတယ်ဆိုတော့ဒီအပိုင်းလေးမှာတော့ဂျီယိုတွေဒီအကြောင်းကိုဆွေးနွေးကြမယ်ပေါ့နော်ဆိုတော့စိတ်ဝင်စားဖို့ကောင်းမယ်ညွှန်လင့်ပါတယ်ဆိုတော့ပထမဦးဆုံးဂျီယိုဒီအကြောင်းအရာလေးမဆွေးနွေးခင်မှာဒီတော်လန်ကြီးကလာတစ်လျှောက်လုံးမှာလုံးပင်ပန်းကြတဲ့သူတွေပြီးရခါကြရင်နေ့စဉ်နဲ့များအရာရာဆုံးရှုံးနေလူခံစားရတဲ့သူတွေရှိနေပါဆိုတော့ကြီးကိုယ်တိုင်လည်းအဲ့ဒီလိုမျိုးဆုံးရှုံးမှုတွေပြီးရခါကြရင်ဒီအကြောင်းအရာနဲ့ပတ်သက်ပြီးကြာရှုံးတဲ့ဇလန်းနေနေရင်းနှီးပါတယ်ပြီးတော့ပတ်ဝန်းကျင်မှာလည်းကြီးရမှမဟုတ်ပါဘူးတခြားလိမ်ဖြစ်တည်မှုရှိတဲ့အတွေ့အကုန်လုံးပေါ့နော်ဒီတော်လိုင်းကာလမှာကအရာရာပျက်စီးကြတော့လွယ်တယ်เนาะဆိုတော့ပိုင်ဆိုင်မှုတွေပြည့်စည်ကြမယ်ပြီးရခါကြရင်အကျမ်းမာရေးတွေပြီးရခါလုံခြုံရေးတွေပြီးရင်စိတ်မလုံခြုံမှုတွေအစရှိရဲ့ဒီလိုမျိုးအချက်တည်းကအများကြီးပဲလွန်မှုနေဆိုတော့အကြောင်းသားတစ်ယောက်ဖြစ်ပြီးဆိုရင်လည်း CDN လုပ်တဲ့နောက်ွယ်မှာဟိုသူ့ရဲ့အနာဂတ်အတွက်မတိချားတဲ့ဟာတွေပြီးရခါကြိုးပမ်းရတဲ့အချက်တွေပြီးတော့မိသားစုကိစ္စတွေစသဖြင့်ပေါ့နော်ဆိုတော့ဒါចောင်းသားပြီးအလုတ်သမားဆိုရင်လည်းသူနည်း၎င်းပဲဒီလုပ်ငန်းခွင်ထဲမှာပြီးရခါကြရင်တခြားဟိုအပြင်လောကထဲမှာဆိုရင်တနေ့နဲ့တနေ့တက်လာတဲ့ကုန်စည်နှုန်းရဲ့အောက်မှာသူတို့ရဲ့စိတ်ကြမ်းမာရေးတွေသူတို့ရဲ့ပျော်ရွှင်မှုတွေဟာလုံးဝကိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေဖြစ်ပါတယ်ဆိုတော့ဒီလိုမျိုးအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဂျီရိုတွေဒီနေ့မှာဆွေးနွေးသားကြမှာပေါ့เนาะဆိုတော့အဲ့တော့ကြီးပထမဦးဆုံးမယူရီနဲ့စာချင်ပါတယ်ဆိုတော့အမကြီးဒီစိတ်ကျမ်းမာရေးဆိုတာကျမတို့ဒေါ်လာကြီးကာလာမှာဘယ်လောက်ထိအရေးကြီးလဲပြီးရခါကြရင်ဘယ်လိုမျိုးဒီအရာနဲ့ပတ်သက်ပြီးလူတွေကြားထဲမှာမြင်သာထင်သာရှိကြတယ်ဟုတ်ကဲ့ဟုတ်ပါပါလေပြင်ရှင်းဆက်ဆက်တင်ပြောဆိုမိကုံးကတော့အရင်ကျေတယ်ပေါ့နော်ဆိုလိုချင်တာဟိုစိတ်ကြမ်းမာရေးကဒီတော်လန်ရေးမှာဘလောက်အရေးကြီးလဲဆိုတော့ဟိုတော်တော်ကျေတယ်ပေါ့နော်ဘယ်လိုစားပြရလဲစဉ်းစားလို့ရှိနေတာအဲ့တော့ဟိုကမင်းတို့တော်လန်ရေးတိုက်တယ်ပေါ့နော်တော်လန်ရေးမှာဆက်ဆက်ချင်းတော့ဆိုလို့ရှိရင်ဒီဟိုဘယ်လိုပြောရမလဲဟိုဒီဘက်နဲ့
ဟိုဘက်နဲ့ပေါ့နော်ကိုရီဘက်နဲ့ဟိုဘက်နဲ့ဆိုလို့ရှိရင်စိတ်အားစိတ်နိုင်နေတူပေါ့နော်စိတ်ခိုင်နေတူကဟိုအတာစီးရမယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဟိုတော်လိုင်းရက်တစ်ခုဆိုတာကြာတော့အလားနဲ့လည်းပြီးသွားရမဟုတ်တရက်နဲ့လည်းပြီးသွားရလည်းမဟုတ်အဲ့ဒီခါကြလို့ရှိရင်ဟိုကလေးကဩခဲ့တယ်ပေါ့နော်ဒါကတာတူပြေးပွဲမဟုတ်ပေါ့နော်တာရှည်ပြေးပွဲဖြစ်တယ်တာရှည်ပြေးပွဲဖြစ်တဲ့အခါကျတော့ဟိုဒီဇွဲနဲ့ပဲနဲ့ပေါ့နော်ဘလောက်ထိစိတ်တက်ခွန်အားကောင်းပြီးတော့တန်မာတဲ့သူကမှဟိုဘလောက်ပေါ့နော်ဘလောက်သူတို့မှအလောက်ရှိတယ်အဲ့ရှိတဲ့ပုံမှာမှုတည်ပြီးတော့ပဲဒါအဆုံးဖြတ်ပြီးတယ်ပေါ့နော်အရင်ကလေးကတိတ်ခဲ့ကြတယ်ပေါ့အချိန်မှာခုဆိုလို့ရှိရင်နှစ်နှစ်ကျော်သုံးနှစ်ထဲလဲဝင်လာပြီဆိုတဲ့ခါကျတော့ဟိုပို့ပို့ပြီးတော့နားလည်လာကြတယ်ပေါ့နော်အဟားဖြစ်တယ်နောက်ပြီးလို့ရှိရင်မစိတ်ကျမှရေပေါ်ကြတော့ဘလို့နဲ့သွားပြီးတော့ပေါ့နော်အရေးကြီးတဲ့ဟာကိုသွားတွေ့ကြလဲဆိုလို့ရှိရင်တော့အတော်များများကဒီစိတ်ကျမှရေလို့ပြောလိုက်တာအဲ့ဒါဆိုလို့ရှိရင်ဒီမကောင်းတာကိုသွားမြင်တာပေါ့နော်ဆိုလိုချင်တာကဒီအော်ငါတို့ဒီလိုပြောရင်ပေါ်တော့ crisis တစ်ခုဖြစ်သွားတယ်ဟိုခုဆိုလဲ crisis ပဲဆိုတော့လေအဲ့လိုမျိုးဒီဘေးရနေပေါ့နော်စိတ်ထဲမှာအရင်ဟိုစိတ်ညစ်ညူးစရာကိစ္စရကြီးဖြစ်သွားတယ်ဆိုတဲ့ခါကျတော့အများများက trauma ပေါ့နော်ငါတို့အကုန်လုံးစိတ်တင်ရရသွားပြီစိတ်တင်ရလည်းရသွားခဲ့ပြီဆိုတဲ့ဒီရသွားတဲ့ဟာပေါ့နော်ဒဏ်ရာဆိုတဲ့ဖြစ်သွားတယ် negative ကိုသွားပြီးမြင်ကြရတယ်ဟိုအဲ့ခါကျတော့ဒါကဟိုရင်းနှီးလာတယ်ပေါ့နော်အော်ငါတို့ခုဖြစ်သွားတဲ့ခါကျတော့ဒီစိတ်တရားရပါတဲ့ခါကျငါတို့အကုန်လုံးမှာတော့ depression တွေရှိမယ်ဒီစိတ်တရားတွေရှိမယ်ဝမ်းနည်းဆိုရင်ပေါ့နော် anxious များလာတယ်ရှိမယ်ဘောဆိုဟိုအိတ်လို့မြန်လာတော့လိုမျိုးတခုခုပေါ့ကိုဘယ်ချိန်ကိုလာပြီးတော့ဝင်စီးမလဲဘာညာပေါ့နော်ဘယ်ချိန်ငါ့ကိုလာတက်မလဲအဲ့ဟာမျိုးတွေနဲ့သွားမြင်တယ်ဒါက negative ပေါ့နော် negative ဆိုတာဟာဟိုခွဲခြားဆက်ဆံခံစရာအတော့နှုတ်နဲ့ပြောတာမဟုတ်လူတွေရင်းနှီးသွားတာစိတ်ကြမ်းမှရေးဆိုတဲ့အချိန်မှာတော်လှန်ရေးနဲ့ဆိုလို့ရှိရင်စိတ်ထိခိုက်သွားတယ်ဒီ negative back ကိုရောက်တဲ့ဟာအမြင်ကြတာဒါပေမဲ့တစ်ဖက်ကကြည့်လိုက်လို့ရှိရင်ကျတော့လူမျိုးခုဖြစ်သွားတာဒီဟိုကောင်းတဲ့လက္ခဏာတွေလည်းအများကြီးတွေ့ရတယ်ပေါ့အစတုန်းကပြောသလိုပဲဒီခုမာတင်လူ revolution ကာလမှာဆိုလို့ရှိရင်အောင်မြင်ဖို့ဆိုလို့ရှိရင်ဒီဘသူကစိတ်ကပေါ့နော်စိတ်တာရှင်သောဖရာကဘသူကပူပြီးနိုင်လဲဘသူကပူပြီးတော့ဟိုစိတ်ပေါ့နော်ခိုင်လဲစိတ်တက်မာရဲ့သူကပေါ့ဒါဆိုက positive energy ပေါ့နော်အဲ့ဒီဟာကိုဟိုပြောရလို့ရှိရင်တော့ဟိုအာအဲ့ဒီဘက်ကိုအားပေးဖို့မေ့တာပေါ့နော်ဒါပေမဲ့ဒီနည်းနည်းကြာလာတဲ့အခါမှာတော့ဟို trauma ပဲပေါ့နော်ဒီရရှိတော့စိတ်တင်ရပေါ့ဘယ်အာယုံဆိုင်နေမဲ့အစားအခုလူပြောများလာပေါ့သူနဲ့ရှင်တွေလူပြောများလာတဲ့ဟာ resilience ပေါ့နော် resilience ကောင်းရမယ်ဒီပြစ်တိုင်ထောင်စိတ်တက်ပေါ့နော်တကြံခဏရင်ဆိုရင်ကောင်းရမယ်အဲ့ဒါဆိုလို့ရှိရင် resilience ကောင်းဖို့အတွက်ကိုပေါ့နော်ဒီဒါတွေဘယ်လိုဖြစ်ရမလဲပုံမှန်ဒီဟိုမကောင်းတာတွေကြီးပဲမြင်မဲ့အစားကောင်းတဲ့ဟာလေးရင်းပေါ့နော်ဒီ revolution ကာလကြီးမှာလူတွေကဘယ်လိုမျိုးစီလုံးသွားကြလဲအချင်းချင်းဖိမကူညီတဲ့ဟာတွေဟိုအသေးဆုံးဥပမာနည်းနည်းပေးရဆိုလို့ရှိရင်ဒီတန်ဖိုးတွေအတူတူတီးတော့ဆိုပို့ပြီးစိတ်အားတက်ကြွားတယ်။ဒါပေမဲ့တဖြည်းဖြည်းနည်းလာတဲ့အခါကျလို့ရှိရင်လူတွေကစိတ်ပြတ်လာတယ်။ဒါပေမဲ့ဒါပေမဲ့ခုကျတော့တိုက်ပွဲသတိနေကြရတဲ့အခါဒါတိုက်ပွဲဆိုတော့ကောင်းတဲ့အရာတော့မဟုတ်ဘူး။ဒါပေမဲ့ကြားလာတဲ့အခါကျတော့ရှင်တော့ပို့ပြီးတော့ဟိုစီးလုံးလာတယ်ပို့ပြီးတော့မြိုင်ဆိုင်လာတယ်ဟုတ်ဖူးဖြစ်လာတယ်။နှလုံးချက်တွေပြေသွားလာတယ်ပေါ့။အဲ့အခါကျတော့ဟိုကျွန်မပြောချင်တာကတော့ဒီစိတ်ကျန်းမာရေးအကြောင်းကိုတော့တော်လန်ရေးကာလမြောက်ခင်မှာခုပေါ့နော်ကိုဗစ်ဖြစ်သွားတဲ့ခုမဖြစ်ခင်မှာကိုဗစ်ဖြစ်သွားတဲ့အချိန်မှာတည်းကလူတွေကရင်းနှီးလာကြတယ်အဲဟိုကောင်းတဲ့ဟာပေါ့နော်မကောင်းတဲ့ဟာလည်းတွဲပြီးမြင်သွားတဲ့ဟာအကြောင်းဆိုတို့တခုခု crisis ဖြစ်ပြီးပါလို့ရှိရင်ဒီဒဏ်ရာအနာတရားပေါ့အာယုံဆိုင်လိုက်တဲ့အခါကျတော့ဒါပေမဲ့ဟို awareness တွေတော့မြင့်သွားတယ်ဒါပေမဲ့ဟိုဒီမကောင်းတဲ့ဟာအာယုံမဆိုင်ပဲနဲ့ကောင်းတဲ့ဟာပေါ့အာယုံဆိုင်ဖို့အတွက်ကိုမကောင်းတာအရင်ဖြစ်ပြီးတော့မှကောင်းတဲ့အရာကိုရောက်လာတယ်လို့ဖြစ်သွားတာပေါ့နော်အဲ့တော့စိတ်ကျမှရေးဆိုတာကိုအရေးကြီးတယ်ဒါပေမဲ့စိတ်ကျမှအရေးကြီးတာကိုရောက်ဖို့အတွက်အတူအသိပညာ knowledge ရှိလာဖို့ဆိုရင်အရင်ဆုံးတော့ကိုယ်ကစိတ်တက်ကြရတယ်လို့စိုးရိမ်လာလို့ဘာလို့လို့မျိုး negative emotions ကြီးခံစားပြီးတော့မှတော့ positive emotions ပဲရအောင်ဘလို့လုပ်လဲဆိုရယ်စိတ်နဲ့မှဟိုစိတ်ကျမှရေးကောင်းတဲ့ shoot down တွေကိုမြင်လာတယ်ပေါ့နော်အဲ့တော့စိတ်ကျမှအရေးကြီးတာအကြတော့ဟိုအတော်တော့တည်လာကြပြီလို့ပြောလို့ရတယ်ပြောရဲဟာမူကြည့်မိတဲ့ဟာနဲ့ဆိုင်နာဆိုင်နာမသိပါတော့ဒီတော့ဖြစ်လိုက်တာပဲအေးအာဟောဖြစ်ပါတယ်ဟိုဂျီရိုမိကုံစပြီးတော့ဖွင့်ပေးလိုက်တာပါเนาะလို့ကြကြဖြစ်ဖြစ်ကူးလို့ရအောင်နောက်ပြီးတော့အများကြီးပြောလို့ရအောင်ဆိုတော့ဟောဖြစ်ပါတယ်ဆက်ဆက်မှုရှိပါတယ်ဟုတ်ဟုတ်လွှမ်းချုပ်မှအများကြီးပါဟုတ်ကဲ့ဟုတ်အာမယူရီပြောရတဲ့အထဲမှာဆိုလဲဒီစိတ်ကြံမာရေးကအရေးကြီးတဲ့အကြောင်းအရာတွေတော်တော်များတွေ့ရတယ်ပေါ့နော်ပြီးရခါဒီစိတ်ကြံမာရေးကိုတော်လိုင်းကာလာမှာလူတွေကပို့ပြီးတော့ဟိုသိရှိလာတယ်ပို့ပြီးတော့တည်ထားမိလာတယ်ဆိုတဲ့ဟာကိုလည်းတွေ့ရတယ်ပေါ့နော်အဲ့တော့ဟိုကျေတို့ဒီ queer community မှာရှိနေတယ်queer တိုက်ပွဲနဲ့မှာရှိနေတယ်ဒီ
လိန်ဖြစ်တည်မှုရှိရဲ့လူတွေအကုန်လုံးဟာဆိုရင်သူတို့ဟာပုံမှန်အဖြစ်ပြောမယ်ဆိုရင်လူမှုအတိုင်းပုံရဲ့ပေါ့နော်ဟိုဒီမြမလူဖွဲ့စည်းအတိုင်းပုံကြီးလို့ဆိုရင်ဒါအရန်ကိုမှတိုးတက်တဲ့ဒါလီဘရယ်ကြတဲ့အနောက်နိုင်ငံတွေလိုမျိုးအတိုင်းပုံမျိုးမဟုတ်ဘူးပေါ့နော်ဆိုတော့ဟိုအေရှန်မှာရှိရအာရှမှာရှိရလူအတိုင်းပုံဖြစ်တယ်ပြောင်းပေါ့ဟိုဒလီထုံတန်းနေပြီးရခါကြဒလီထုံတန်းနေပြီးရခါကြရင်ဒီဟိုနိုင်ငံကလည်းတတိယနိုင်ငံဖြစ်တဲ့အတွက်ကြောင့်မလို့ဝင်ဝင်နေမှုတွေကိစ္စတွေဖြစ်တဲ့အခါကြတော့လူတိုင်ဝမ်မှာဆွဲကက်နေတဲ့ရှေးယိုးဆွဲဒလိထုံးတဲ့အဟောင်းတွေရှိရပေါ့ဆိုတော့အဲ့ဒါကြီးနဲ့ပတ်သက်ပြီးတော့သူတို့ငွေကလေးကကိုကြုံတွေ့နေရတဲ့ဒီလင်ချစ်တီမှုနဲ့ပတ်သက်တဲ့ခွဲခြားဆက်ဆံမှုတွေပြီးရခါကြရင်ပေါဝင်ကျင်ရဲ့ဒီပေးတယ်ပေါ့နော်အနှုတ်သဘောဆောင်တဲ့ဟာတွေဥမာအမုန်းစကားပြောတာမျိုးတွေအချောင်တူစားတဲ့ပြင်အဲ့ဒါလိုမျိုးပြောကြဆိုကြတဲ့ဟာတွေပြီးရခါကြရင်အဲ့ဒါမျိုးနဲ့ကြည်ပြင်းရတယ်ပြီးအခုတော်နိုင်ရေးဖြစ်လာတယ်ပြီးရောမှာတိုက်ပွဲတွေဖြစ်ကြတယ်ဟိုတော်ဖြစ်တဲ့တိုက်ပွဲတွေဖြစ်တဲ့နေရာမှာလေးကုရရရှိရပြီးရခါကျရင်ဒီမြို့ပေါ်မှာလေးကုရရရှိရအကုန်လုံးတော်ရင်လည်းရေးတဲ့မှာပါဝင်နေကုရရရှိကြတယ်ဆိုတော့ဒီအင်တာဗျူးလုပ်ခဲ့တဲ့ဒီသူတွေမေးခဲ့တဲ့မေးခွန်းတွေအားလည်းပါရတယ်ဆိုတော့သူတို့အဲ့ဒီမှာဟိုနေရတဲ့အခါမျိုးမှာသူတို့မလုံခြုံတဲ့ဟာတွေပြီးရင်သူတို့ခံစားရတဲ့ဟာတွေအထူးသဖြင့်တော့လိန်ပိုင်းဆိုင်ရာပေါ့နော်ဆိုတော့သူတို့လိန်ဖြစ်တည်မှုနဲ့ပတ်သက်ပြီးတော့လိန်ပိုင်းဆိုင်ရာအဲ့လိုမျိုးဖွင့်ထုတ်လို့မရတဲ့အရာတွေအများကြီးရရှိနေဆိုတော့အရင်ထဲမှာအရန်ကိုကြည့်ချက်ပြီးခံစားရခံနေတဲ့အရာရှိရဆိုတော့ပြောဖို့အတွက်နေရာတွေရှိရအဲ့နေရာတွေမှာအင်တာနက်မကောင်းတဲ့နေရာတွေရောက်နေတဲ့သူတွေရှိရပြီးရခါကြရင်ဆိုတော့ပြီးရင်ဒီမြို့ပေါ်မှာဆိုလည်းလုံခြုံရေးကြောင့်ဖုတ်ပြောဖို့ခက်ခဲတာမျိုးတွေရှိရပြီးရခါကြရင်ဆက်သွယ်ဖို့အတွက်လုံခြုံရေးရဟိုဟုတ်ဖြစ်တယ်လူတွေရှိရပါတော့ဆိုတော့စဉ်းစားတဲ့သူတွေရှိရပါဆိုတော့အဲ့တော့ဒီလိုမျိုးကွေးရီတွေနဲ့စိတ်ကျမ်းမာရေးနဲ့ဘယ်လိုမျိုးဆက်ဆက်လို့ရမလဲပြီးရခါကျရင်စိတ်ကျမ်းမာရေးဆိုတာဒီလိုမျိုးလူတွေအတွက်ဘယ်လောက်ထိအရေးကြီးလဲပြဘယ်လိုမျိုးနားလည်လို့ရမလဲမိတီဆွေးနွေးပြပါအောင်ဟုတ်ဟုတ်ကြည့်အဲ့ဒါစဉ်းစားဖြစ်တယ်ပေါ့နော်ဒီပေါ့ဒီဖြစ်တည်မှုတစ်ခုမှာပေါ့နော်ကိုယ့်ရဲ့ဖြစ်တည်မှုကိုဒီအရှိအတိုင်းလက်ခံပြီးမခံရတာပေါ့ဒီမြန်မာအတိုင်းမျိုးမှာဆိုဒါဒီအကြီးမားဆုံးပြဿနာဖြစ်နေမှာထင်တယ်ပေါ့နော်ကိုယ့်ရဲ့အတွက်ဒါ norms တွေအရာပဲဖြစ်ဖြစ်ဒီဖြစ်တည်မှုအတိုင်းတည်ရှိခွင့်မရဘူးလက်ခံပေးရတာမရှိဘူးပေါ့နော်မရှိတာအဲ့ဟာဟိုဟာ stressor ကြီးတစ်ခုဖြစ်နေမှာပေါ့နော်သူတို့ဒီဟိုဒီကိုယ့်ရဲ့ community ဒီမွေးလာတဲ့ကိုပါဒီဒီ society ကနေလက်ခံတာမခံရဘူးဆိုတဲ့ဟာကရေရှည်ပေါ့နော်နှိရှည်လာများခံစားရတဲ့ stressor တစ်ခုဖြစ်နေတဲ့အချိန်မှာခုနပြောသလိုဒေါ်လာရင်းနဲ့ပတ်သက်တဲ့ဒီမလုံခြုံမှုတွေအနာဂတ်ပျောက်ဆုံးမှုတွေလာစိတ်ပူရတဲ့အလုံးကြုံရေးထွက်စိတ်ပူရတာဒါတွေကထပ်ပေါင်းလာတဲ့အခါမှာဟိုပို့ပြီးတော့များဝရယ်ပေါ့နော်ဟို stressor တွေဒီတစ်ခုမဟုတ်တော့ဘဲနဲ့ဟိုတစ်ခုပေါ့တစ်ခုဆင်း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 သွားတဲ့အခါမှာအနာကြည့်ပြောသလိုဒါဘယ်နေရာမှာမှထုတ်ပြောလို့မရဘူးစုပြုံလာသလိုဖြစ်တယ်ဆိုတာမျိုးတွေအများဆုံးဖြစ်လာမယ်လို့ထင်တယ်ပေါ့နော်။ပြီးတော့ခုနတစ်ခုစဉ်းစားမိတာကဒီမန်တယ်ဟတ်လှုပ်ရှားမှုတွေလောက်ကြရပေါ့နော်။ဒီလိုဒီကာလမှာခက်ခဲတယ်ခက်ခဲတဲ့အတွက်ထုတ်ပြောဖို့နေရာတွေလို့ဖန်တီးပေးကြရပေါ့။ဒီစကားဝိုင်းတွေဖန်တီးပေးတာအဲ့လိုအချိန်မျိုးမှာဒီပေါ့နော်။ queer တက်ဒါကိုပဲရည်ရွယ်တဲ့ဒါကိုပဲ focus လုပ်တဲ့အဲ့လိုမျိုး campaign တွေဒီဖွဲ့စည်းတွေရောရှိလာပေါ့နော်အဲ့ဒါလေးလည်းတစ်ချက်စဉ်းစားမိတယ်ဆိုတော့မယူရရောဘယ်လိုထင်လဲမသိဘူးအဲဟွာကောင်းတော့ပြောလိုက်မယ်နော်အပြောဟွာမတ်ပဲပေါ့နော်ဒီအရှတိုက်အထူးလက်ဖြစ်မြန်မာနိုင်ငံပေါ့နော်မြန်မာနိုင်ငံလိုမျိုးဒီ least developed countries ပေါ့နော်နဲ့ပြည်သူတွေကဘယ်နောက်နေဆုံးပေါ့နော်အဲ့လိုနိုင်ငံတွေမှာဆိုလို့ရှိရင်ဒီ LGBTIQA လို့ပြောတဲ့ queer အုပ်စုပေါ့နော် queer တွေအတွက်ဆိုလို့ရှိရင်ဟိုခွဲခြားဆက်ဆံခံရတာများတယ်ဗာညာပေါ့နော်အဲ့ဒီခါကျတော့လေဟို queer တွေခွဲခြားဆက်ဆံခံရတာများတာ least developed countries တွေမှာမဟုတ်ဘူးပေါ့နော်အဲ့တခုတော့သွားမြင်တယ်ပေါ့နော်ဘာလို့လဲဆိုလို့ရှိရင်ဟိုဘယ်နိုင်ငံမဆိုဖုံမျိုးတိုးတက်ပြီးတဲ့နိုင်ငံတွေပေါ့ဟို American ပဲဖြစ်ဖြစ် US ဟို UK ပဲဖြစ်ဖြစ်ပြင်သစ်ပဲဖြစ်ဖြစ် Netherlands ပဲဖြစ်ဖြစ်အကောပေါ့နော်အဲ့လိုနိုင်ငံတွေမှာလည်းအခုအချိန်ထိကိုဟိုသူတို့ movement တွေလုပ်နေရတော့မယ်ပေါ့နော်ဟိုမြန်မာနိုင်ငံဖြစ်နေလို့
ပိုပြီးခွဲခြားဆက်ဆံခံရတာလေးပါတယ်အဲ့လောက်ထိဟို net awareness ကတော့နှိမ့်တာပေါ့เนาะဒီအမြင်ကတော့နှိမ့်နေနှိမ့်တဲ့အခါကျတော့ဟိုတမင်ကြီးပေါ့เนาะခွဲခြားဆက်ဆံနေတာထက်စားလို့ရှိရင်ဒီအမြင်နည်းလို့ခွဲခြားဆက်ဆံနေပုံပြီးပဲရှိမှာပေါ့เนาะအဲ့အားမျိုးရှိတယ်ဒါပေမဲ့ဟိုအမတို့ပေါ့เนาะတခြားတစ်ဖက်ရှုတော့ကဆိုရှင်တော့ခွဲခြားဆက်ဆံခံရတယ်လို့မထင်ဘူးလို့ဖြေတာကသူတို့ကခွဲခြားဆက်ဆံမှုရှိနေတယ်လို့ကိုမသိလို့မခံရတဲ့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်သူတို့ awareness ကိုနည်းနေလို့ဖြစ်ဖြစ်နေမှာဒါပေမဲ့ဘာလဲဆိုလို့ရှင်အဲ့ဒီဟာပေါ့နော်ဒီမှန်တော့ဒီ queer တို့ LGBTQIA တို့ဘာလို့ဆိုတာဆက်လာတာ western media လာတာအနောက်နိုင်ငံရအတော့မဟုတ်လေမြန်မာနိုင်ငံမှာဆိုလို့ရှင်ဟိုသူတို့ကိုဒီ queer လို့ခေါ်မယ်တို့ lesbian ခေါ်မယ် gay ခေါ်မယ်ဘာလို့သူတို့သိမှာမဟုတ်သူတို့သိရတာကဘယ်လိုလဲဆိုလို့ရှင်ဟိုအမအရင်ပြောရလဲမဟုတ်ဘူးဒီစက်ကလုံးတွေမတုံးဖို့လဲပြောထားပြီးတာပေါ့เนาะဒီ term စီမတုံးအောင်ပုံမှန်ပြောလဲဆိုလို့ရှိရင်ဂျီဘုံတို့အချောက်တို့ဟိုပြီးလို့ရှိရင်ဒီတုံပွိုင်းတုံပွိုင်းပေါ့เนาะအဲ့အတွေ့တို့ဒါတွေကဟိုဒီအနောက်နိုင်ငံကနေပြီးတော့ဒီလိုအခေါ်ဝေါ်တွေဒီသူတို့ခွာခြားဆက်ဆံခံရတဲ့ခွာခြားဆက်ဆံစီတဲ့အတုံးနှုံးနေမို့လို့ဒီလိုအတုံးနှုံးနေမတုံးအောင်ဘန်းနေဆိုတဲ့အချိန်မှလာဟိုအသိပညာနည်းနည်းမြင့်လာပြီးတော့ဒီစက်ကလုံးတွေခေါ်လို့ရှိရင်ဒါဟိုငါတို့ခွဲခြားဆက်ဆံနေတာပြောငါတို့မကြိုက်ရဘူးငါတို့ speak out လုပ်ရမယ်ဆိုပြီးဖြစ်သွားတာဘယ်လိုလဲဆိုလို့ရှိရင်အမတို့ဘာမှမသိခင်တော့အချိန်လုံးဝဆိုလို့ရှိရင်ဒီကလားလို့ခေါ်လဲ ASC ပဲတရားဝင်လို့ခေါ်လဲ ASC ရှိခဲ့ပဲအဲ့ဒီအတုံးနှုံးလေးခေါ်တာအမရဲ့လုံးဝအားမပေးဘူးမကြိုက်ဘူးတခွဲခြားဆက်ဆံတော့အမစိတ်ထဲမှာလက်ခံတာပဲဘယ်ဘယ်တကယ်သူတို့အချင်းချင်းပြောလို့ရှိရင်ဒါငါတို့ကညီနှစ်တမှုနဲ့ခေါ်တာပဲလေဟိုဘာဆိုတော့အမဆိုလဲဒီဟိုခရီးရပေါ့နော်ခရီးရလို့ပြောလို့ရတဲ့ဒီတငယ်ချင်းတွေအမှောင်အများကြီးရှိတယ်သူတို့ကအချင်းချင်းဆိုလို့ရှိရင်ဟဲ့အချောက်မလေငါအချောက်လေးရလေကိုကိုတော့အဲ့လိုမျိုးတုံးနှုံးပြောကြတာကွာဒါပေမဲ့ဟိုတကယ်အပြင်မှာဆိုလို့ရှိရင်တော့ဒီလိုခေါ်တာမကောင်းဘူးဒါရက်ငါခွဲဆက်ခင်ရဲအရင်နှစ်နှစ်ရဲ့ဒီမှာအချောက်မကြီးလို့ခေါ်တာအဲ့လိုမျိုးညီနှီးတို့တုံးတဲ့ဟာရှိတယ်အဲ့ဒီခါကျတော့အမတို့ကဟိုပြန်တစ်ချက်တုံးတရအောင်ပေါ့နော်ငါတို့ကဟို western media တွေရပေါ့နော်ဒီအနောက်နိုင်ငံကနေဝင်လာတဲ့ဟာလေးချောင်းလားတို့ကဒါကြီးကိုခွဲဆက်ဆက်လို့ထင်တာပြောရလို့ရှိရင်ဒါကဟိုချိန်ရအောင်ပေါ့နော်ကို mainstream ထဲမှာဒီဟာကိုထည့်လိုက်တဲ့အခါကျလို့ပိုခွဲခြားဆက်ဆံခံရပါလားပေါ့နော်ဘာလို့ဆိုတော့အဲဒီတော့အမပြောတဲ့ဒီစာပေထဲမှာဆိုတော့သူတို့ဖြည့်ပြောတာပေါ့နော်အဲနဲ့ဒီမှာအေးဆေးဆေးပဲတဲ့ဟိုပေါ့နော်သူကပေါ့နော်ဒီလိုမျိုးဒီ transgender man အမ transgender women ဆိုပြောတဲ့အုပ်စုတွေဝင်လိုက်မှတာတို့ခွဲခြားဆက်ဆံရအောင်ထင်ရမှာဆိုလိုတာကသူအေးဆေးဆေးဈေးရောက်နေအေးဆေးဆေးအလှပြန်ဆိုင်ဖွင့်နေအေးဆေးဆေးဟိုငကတော်ကငကနာပေးတယ်သူတို့ဘာမှမပြောဒါပေမဲ့သူဒီဒီ rainbow အလံကြီးကိုတလွားလှဝစ်လိုက်တဲ့အချိန် rainbow အလံကြီးတလွားလွားလွင့်နေတဲ့ပြပွဲတွေ campaign တွေကိုသွားလိုက်တော့မှအဲ့လိုမျိုးနေရာတွေကိုပေါ်ရင်ဖွင့်ဖို့ဆိုပြီးသွားလိုက်တော့မှလူတွေကဟင်းဒီတယောက်ကဘာသွားလှုပ်တာလဲဆိုပြီးတော့ခေါ်ရဆက်ဆက်ခံရမှာသူတို့ပိုကြောက်တယ်အကဟိုအမားတို့ရဲ့ local contest ပေါ့နော် local contest ရဲ့အဲ့လိုဖြစ်တာအမားပြောပြတာအဲ့တော့ဟိုတကယ်အဲ့လိုမျိုးဆိုလို့ရှင်တော့တခြားဒီနောက်နိုင်ငံတွေပဲပေါ့နော်သူတို့ကထင်တာကတော့သူတို့ကသူတို့ခွဲဆက်ဆက်ခင်ရတယ်လို့မသိနေတာပါလားအဲ့ဒါငါတို့ကဟို promote လုပ်ပေးရမယ် awareness ပြင်ပေးရမယ်ဆိုပြီးတော့ဖြစ်လာတာကွာဒါပေမဲ့အမားတို့ဒီဟိုရှေးကတည်းကတော့အေးဆေးဆေးနေခဲ့ကြတယ်ဟိုတော်တော်များများတိကျမှာပါဘလို့ကိုဟိုအရင်ကြီးဟိုငယ်တုန်းကဆိုလို့ရှိရင်ရှိတယ်လေဒီထွန်ပွိုင်းလေးတွေနဲ့ပဲချစ်တူပြောချစ်တူတော်ကျင်တာချစ်တော်ချစ်တော်ဆိုပြီးတော့အဲ့လိုမျိုးပေါ့ဟိုအရင်ကြီးခွဲခြားနေတာမျိုးမဟုတ်ဘူးအပြင်မဲ့ဟိုမိဘတွေပေါ့ပေါ့နော်မိဘတွေကတော့ဟိုမိဘဆိုတာလည်းဟိုမိဘဆိုတာပြင်ပြီးကိုယ့်ကိုပေါ့နော်ဟိုအဲ့ဟာတော့ဒီ awareness မရှိလို့ပြောလို့ရတယ်ဒါလည်းဆိုလို့ရှိရင်ကိုယ့်ကိုကို internet homophobia ပေါ့နော်ငါကဟိုအခုလိုမျိုးဖြစ်တဲ့ဟာဒီဟော်မုန်းတွေကြောင့်ဖြစ်နေတာဟိုငါပြီးလို့ရှင်တော့ဟိုငါအရွယ်ရောက်လာလို့ရှင်တော့ငါရောက်တဲ့လက်ချင်းကြိုက်နေတဲ့စိတ်တက်ကပြောင်းသွားရင်ငါမိန်းကလေးကိုပဲကြိုက်ကြိုက်နေမှာဆိုတော့ဟို internet life homophobia ရောရှိမှာပေါ့နော်အဲ့ဟာရောဟို awareness နည်းနည်းနည်းလို့ဖြစ်တာပေါ့နော်ဒါတွေဒီဟော်မုန်းနဲ့မဆိုင်အောင်ပါညာအဲ့ဟာရောပြောပြရတာပေါ့နော်ဒါမျိုးတွေရှိတယ်ဒီ queer state အပါအဝင်ဒီများသောအဖြစ်ကဒီနိုင်ငံနေထားနေဆိုလို့ရှင်အခြေခံလူတန်းစားများတယ်ပေါ့နော်ခုလိုချင်းနေဆိုလို့ရှိရင်ပူဆိုးသေးရပေါ့နော်ဒီများသောအားဖြင့်ဒီစီးပွားရေးမကောင်းတာတွေအမျိုးမျိုးကြုံနေရရပေါ့နော်ဟိုအဲ့လိုအချင်းမျိုးမှာဒီconsenting ယူဖို့အတွက်ဆိုလို့ရှိရင်တဆက်ရှင်ဝင်ဒီ2,000-3,000ဝန်းကျင်ရှိရပေါ့နော်ဆိုတော့အဲ့လိုဟာမျိုးကြတော့ဒီအခြေခံလူတန်းစားနဲ့ကြတော့အရင်ကြီးဝေးကွာနေတယ်လို့ဖြစ်နေလေအဲ့လိုဟာမျိုးကဒီ queer state အပအဝင်ဒီတော်တော်များများကဒီ mental health နဲ့ပတ်သက်ပြီးတော့ဒီဒီကုတာဖို့အတွက်ကိုအရင်ဝေးကွာနေတယ်လို့ဟိုမြင်မိရမျိုးရှိတာပေါ့နော်ဒါမှမဟုတ်အဲ့လိုမျိုးနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးလုပ်လို့ရလဲပေါ့အဲ့လေတစ်ချက်တော့ကျွန်တော်သိချင်လို့ပါ
ရှိကြည့်အထင်တော့လေဒီအဲ့ဒီဟာကကြတော့ဒီစနစ်တစ်ခုလုံးอ่ะဗောနော်ဆိုတော့စနစ်တစ်ခုလုံးอ่ะဆက်နာရှင်စနစ်အခုကြာရောက်နေတယ်တစ်ဖက်မှာကတည်းကဒီဆိုကရီးယားတွေမှမဟုတ်ဘူးဝင်ဝင်နေတဲ့ဒီရုံးကန်ရတဲ့ဘလူးတူးအခြေအနေမှာဗောဆိုတော့ရုံးကန်ရတဲ့ဘလူးတူးနေရာမှာတော့မှကြီးထင်တဲ့အမျိုးမျိုးကွဲပြားနိုင်တယ်ဗောဘလူးကွဲပြားနိုင်လဲဆိုတော့ဝင်ငွေရရှိတဲ့သူတွေရှိမယ်ပြီးရခါဝင်ငွေမရတဲ့သူတွေရှိမယ်ပေါ့နော်ဆိုတော့ဝင်ငွေရရဆိုရင်တော့မှဝင်ငွေဟိုမှထားပါတော့အခုခစ်စင်းနေဆိုရင်အဲ3သိန်းအထက်လူတွေရှိမယ်ပြီး3သိန်းအောက်ရတဲ့လူတွေရှိမယ်ပေါ့ဆိုတော့စက်ယုံတေယုံမှလုံမယ်ဓမ္မမဟုတ်ရင်လည်းအဲ့လိုပေါ့နေစားအလုပ်တော့ရတဲ့လူတွေကကြတော့တစ်လကို3သိန်းပါဝင်ချင်းသူအဲ့နားမှာပဲပြင်းနေရပေါ့ဆိုတော့3သိန်းဆိုတာဒီခစ်ကုံစင်းနှုံးနဲ့တွက်ကြည့်မယ်ဆိုရင်ရန်ကိုမှခက်ခဲ့တယ်ဆိုတော့မိသားစုကိုစားရသေးတယ်အိမ်ငှားကရသေးတယ်အဆောင်ငှားရသေးတယ်အင်တာနက်သုံးရတယ်ပြီးရခါကျရင်ကားကရှိရပေါ့နော်ဆိုတော့ဒီလိုမျိုးတွေရှိရခါကျတော့ဟိုကြည်ကြည်တို့ဒီစိတ်ကျန်းမာရေးအတွက်ကြည်ထင်တဲ့လုံးဝဟို view site နိုင်မှာမဟုတ်ဘူးပေါ့နော်ဆိုတော့ဟိုအရင်တော့ကတော့ဟိုခေတ်ကောင်းတော့อ่ะပေါ့เนาะဆိုတော့ခေတ်ကောင်းတော့อ่ะဆိုတော့အရင်ဟိုဒီမြန်မာပြည်မှာပွင့်ပွင့်ပွင့်လေးလေးနိုင်ငံခြားလူရလဲလာပြီးလုံနိုင်တဲ့အချိန်မှာတော့ဟိုလုံနိုင်နေဟာရှိရပေါ့เนาะမှာရှိမှာမက်လီကိုပြောပြောသူအမေယူရီပြောသူလို့ပြောပြောเนาะဆိုတော့အဲ့ဒါဆိုရခါကျတော့ဒီအဲ့ဒီလိုမျိုးလုံနိုင်ဖို့ကြတော့လေcommunity ပေါ့နော်ဟိုတကယ်ကို community တဲ့ကိုဝင်ပြီးတော့တကယ်ကိုဟိုရက်ွက်တွေတဲ့ ठी ဟိုကြေးရွာတွေတဲ့ ठी ဝင်ပြီးတော့လှုပ်ဖို့ဆိုတာကကြတော့လေအများရန်အကန့်တရရှိမှအဖြစ်ဘန်နာကြီးအကန့်တလို့မျိုးဆိုတော့ပြောမယ်ဆိုရင်ဒီအရာတွေရဲ့နောက်မှာဘာဖြစ်လဲဆိုတော့ system တစ်ခုပေါ့နော်စနစ်ကြီးတစ်ခုလုံးကျွန်မတို့ကမချိန်နိုင်ဘူးစနစ်ကြီးတစ်ခုလုံးကျွန်မတို့ကဟိုဘာမှမလုပ်နိုင်ဘူးဆိုတဲ့နောက်မှာဖြစ်လာအဓိကကတော့ဟိုကျေးဇူးကျမ်းမာရေးဝန်ဆောင်မှုလည်းလိုအပ်တယ်ပေါ့ဆိုတော့ဟိုအမြဲတမ်းကျမတို့ကဒီ public ကကျမ်းမာရေးဝန်ဆောင်မှုကိုအားကိုးလို့မရနိုင်ဆိုတော့ကျင်းတီပါအဲ့ဒီလူတွေကောင်ကပြည်သူကျမ်းမာရေးဝန်ဆောင်မှုကိုအားကိုးရမယ်ဆိုတော့ပြည်သူကျမ်းမာရေးဝန်ဆောင်မှုကဘယ်လောက်ထိပေးနိုင်လဲဆိုတဲ့အခါကျတော့ဒီအချိန်မှာဟိုစစ်တီဖြစ်နေတယ်ပြီးရခါကျရင်ဟိုအချိန်ကြီးကအင်တန်မှဟိုဘာဖြစ်တယ်ပေါ့နော်ဆိုတော့ခက်ခဲနေတဲ့အခါကျတော့ပြည်သူကျမ်းမာရေးဝန်ဆောင်မှုကလည်းလုံးဝပြိုလဲနေတဲ့အခြေအနေဖြစ်တယ်ဆိုတော့အဲ့အခြေအနေအောက်မှာဟိုဒီလိုမျိုးလိမ့်ဖြစ်တည်မှုရှိတဲ့လူတွေကလည်းကျွန်မထင်တယ်သူတို့ရဲ့ဟိုဟာရဖို့အတွက်ဆိုရင်စိတ်ကျမ်းမာရေးဟိုဟာရဖို့အတွက်ဆိုရင်ပေးနိုင်မှာမဟုတ်အဲ့တော့သူကလည်းမပေးနိုင်တဲ့နောက်ဆက်တွေ့ကျွန်မထင်တယ်စိတ်ကျမ်းမာရေးဆိုတာဘာမှသိရဲ့မသိတဲ့သူတွေရှိနိုင်သေးတယ်ပေါ့နော်ဆိုတော့အထူးသဖြင့်ဟိုအင်တာနက်သုံးဖို့ခက်ခဲတဲ့သူတွေအပြင်အထူးသဖြင့်အဲကျွန်မတို့ပြောနေတဲ့ပြောစကားတွေကိုသူတို့ရဲ့အတိုင်းဝင်သူတို့ရဲ့နေစဉ်ပွားတွေမှာအတုံးမပြုတ်တဲ့သူတွေလည်းရှိကောင်းရှင်နေဆိုတော့ဟိုဘာလို့လဲဆိုတော့သူတို့ကအချိန်ကုန်နေတဲ့ဟာတွေကကြတော့သူတို့အချိန်ကြီးကုန်နေတဲ့ဟာကြောင့်အလုပ်လုပ်တဲ့အင်ဂျင်လာတဲ့ထမင်းချက်တဲ့စသဖြင့်ဒီလိုမျိုးသူတို့ရဲ့နေစဉ်ပွားအတုံးပြုတ်နေရတာရှိအောင်ဆိုတော့ဒါဒီလိုအတုံးပြုတ်နေရတဲ့လူတွေအတွက်ကျမတို့အကူအညီပြုတဲ့အထောက်ပံ့ပြုတဲ့အစီအစဉ်တွေပေးဖို့အတွက်ဆိုတော့ကျမထင်တယ်ဒါစနစ်ကြီးတစ်ခုလုံးကကြောင်းတဲ့ပို့လိုအပ်တယ်လို့ထင်တယ်ပြီးရခါကြရင်အထူးသဖြင့်တော့အစိုးရရဲ့ပြည်သူ့ကျန်းမာရေးဝန်ဆောင်မှုကောင်းကောင်းရှိဖို့လိုအပ်တယ်ထင်တယ်အဲပြီးတဲ့ခါကျရင်အဲ့ဒီရဲ့အောက်မှာမှအသိပညာပေးမလားအဲ့ဒီရဲ့အောက်မှာမှဟိုဘယ်လိုခေါ်မလဲဖြစ်တဲ့လူတွေကိုဟောနော်စိတ်ကျန်းမာရေးလိုအပ်တဲ့သူတွေကိုကုစားမှုတွေ clinical ဟိုဟာဖြစ်မှုတွေပေးမလားဆိုရဟာမျိုးတွေလောက်ပါတယ်ထင်တော့ဒီဘယ်လိုခေါ်မလဲအဲ့လို rainbow flat တွေဟောလားဟိုတက်တန်နေခြိုင်လိုက်တော့မှတို့တွေကဟိုပို့ပြီးတော့ဘာဝင်းစီရန်တို့ရဲ့အမြင်တွေကပို့ပြီးတော့ဆိုးလာတယ်ဆိုတဲ့ဟာပေါ့နော်ဆိုတော့အဲ့ဒါလေးလေအဲ့ဒါကဟိုจีนเนี่ยไอ้โลอินเทอร์วิวတွေပြီးရခါလို့စကားပြောမှုတွေဟိုကွေယာဖြစ်တည်မှုရှိရဆိုတော့လိန်ဖြစ်တည်မှုရှိရတူတော်တော်များနေတွေ့ရပေါ့အဓိကသူတို့ကဘယ်လိုခိနှိတ်ခံနေရပါတယ်သူတို့ကတော့အဲခေါင်းပုံဖြတ်ခံနေရပါတယ်သူတို့ကတော့အဲ့လိုမျိုးတင်မှာဘယ်လိုမျိုးဖြစ်နေပါတယ်ဆိုရဲဟာမျိုးတော့ဟိုထုတ်မပြောဘူးပေါ့နော်ဆိုတော့မရှိဘူးပေါ့မရှိဘူးဆိုပြီးသူတို့ပြောတတ်ကြတယ်ပြီးရခါခြံမှထားပါတော့ဟိုလိမ်မိုင်းဆိုင်ရာအကျန်းပက်ခံရတာလိမ်မိုင်းဆိုင်ရာစော်ကားခံရတာဒါမျိုးတွေဆိုရင်တို့ကဖြစ်ရက်အနေနဲ့တော့တို့ပြောနိုင်တယ်တို့တကယ်လို့အဲ့လိုဟိုကျူးလွန်ခံရတာမျိုးဖြစ်တယ်ဆိုရင်တော့ဗောနော်အဲ့တို့အနေနဲ့အဲ့လိုမျိုးပြောတာတော့ရှိတယ်လို့တော့လဲဟိုပုံမှန်အတိုင်းပေါ့ဒီလိုမျိုးလိမ်မိုင်းခံရကျူးလွန်မှုမခံရတဲ့သူတွေဒီလိုဖြစ်တည်မှုနဲ့နေနေတဲ့သူတွေလည်းရှိရပေါ့ဆိုတော့အဲ့ဒီလိုဝင်နေတွေ့ရခါမျိုးမှာဟိုတို့ဆိုရင်ဟိုမက်လီပြောလို့ဘယ်လိုအဲကြီးဆိုလဲဟိုအများကြီးပေါ့နော်ဒီဟိုကွေယာဖြစ်တယ်မှုရှိတယ်ဒီဟိုဟာဖြစ်တဲ့လူတွေနဲ့စကားပြောတဲ့ခါကျရင်အဲ
6ကြီး6ကလေးပေါ့เนาะဆိုတော့ဟိုတက်ကြီးွားတဲ့ဟိုကုရဖြစ်တယ်မရှိရလူရှိရဲသူတို့ဆိုရင်သူတို့ဆိုပြောရပါဆိုတာသူတို့ဆိုကြီးဟိုဟာ6ကလေးဘယ်ဖြစ်တယ်ညာဘာဖြစ်တယ်ဆိုတော့ there is no sensitive ပေါ့เนาะဆိုတော့အရန်ကိုမှဟိုဘယ်လိုခေါ်မလဲတိခိုက်ကြည့်လဲလွယ်တဲ့စကလုံးတော့မဟုတ်ဘူးပေါ့เนาะဒီစကလုံးကဒီအတိုင်ဝန်ထဲမှာပြန်သုံးတဲ့အခါကြတော့လေဟိုဘယ်လိုခေါ်မလဲအဲ့ဒါကြတော့ဟိုသူတို့ရဲ့အထာဝချူသားတဲ့အော်ဒါငါတို့ရဲ့ဟိုဟာ ਨੇ တခုပါလားငါတို့ပါလားဆိုတဲ့ဟာမျိုးကိုပေးတယ်လို့ခံစားရတယ်ပေါ့ငါတို့ပါလားဆိုရင်ဒီအချောက်ဆိုတဲ့စကလုံးကငါတို့ပါလားဆိုရင်ဟောက်ပေးတယ်လို့ခံစားဟုတ်တယ်ဟိုယောက်ျားရင်မာကြီးတယောက်မှာစစ်သားတယောက်ကပေါ့နော်စစ်သားတယောက်ထားပါတော့ဟိုစစ်ကောင်စီအကြံပေးစစ်သားအတွက်ကနေပြီးအချောက်ပါဖြစ်တယ်ညာဖြစ်တယ်ဟိုဆိုပြီးတော့စော့ကားလိုက်တဲ့စကလုံးအတုံးနှုံးနေဒီထားပါတော့ကိုယ့်ထက်အသက်ကြီးတယ်ကိုယ့်ရဲ့ဟိုကိုကိုလည်းဟိုဟာဖြစ်တယ်ဒီတရားပေါ့နော်ဆိုတော့သူကနေပြီးတော့ကျွန်တော်တို့ ਨੇ သုံးနှုံးနဲ့ဒီအချောက်ဆွေစကလုံးရဲ့အထာတွေကတော့မတူဘူးပေါ့နော်ဆိုတော့ခံစားရတဲ့အဟာတွေဒီကြုံတွေ့ရတဲ့ဟာတွေလက်ခံမရတဲ့အခြေအနေတွေမတူဘူးဆိုရဟာတွေ့ရဆိုတော့အဲ့ဒီအခြေအနေမှာတွေ့ရတာပေါ့နော်ဆိုတော့အဲ့တော့ဟိုဒီကုရားတွေပေါ့နော်ဆိုတော့ကုရားအတိုက်ဝန်ရလူတွေအတွက်ကျမ်းမာရေးလှုပ်ဆောင်ပေးရဟာရှိပါပေါ့နော်ဟိုသူတို့အတွက်အထူးတလဲလုပ်ပေးရဟာမြန်မာပြည်မှာဆိုလို့ top center တို့ကြီးကြားမိတလို့ဆိုရင်ဒါမျိုးတွေလည်းရှိတယ်ပေါ့နော်တခြားသောဒီ NGO INGO ဟိုဒီကနေပြီးတော့ပေးတဲ့ဝန်ဆောင်မှုတွေလည်းရှိတယ်ပေါ့နော်သူတို့အနေနဲ့တကယ်ကိုမှအလကားလုပ်ပေးနေဟာရှိတယ်ပေါ့ဆိုတော့ဘယ်မဲ့အဲ့ဒီကိုသွားလိုက်ရမှာကိုကလုံခြုံစိတ်ချမှုမရှိဘူးပြီးအဲ့ဒီကိုသွားလိုက်ရတာကိုကဘယ်လိုခေါ်မလဲပေါင်းချင်တာသူ့ကိုဘယ်လိုဖြစ်တယ်ပေါင်းချင်တာသူ့ကိုချမ်းကျင်သွားမှာကြောက်ကြမှာเนาะသူတို့ပြင်ဒီเจ้าညာကိုအဲ့ဒီကိုသွားပြီးဆွေးနွေးလိုက်ရမှာဒီเจ้าညာကိုအဲ့ဒီကိုသွားပြီးပြောတယ်သူတို့အနေနဲ့လို့တာမန်လူတယောက်အနေနဲ့စေခံသွားခြင်းနဲ့တာမန်လူတယောက်အနေနဲ့အဲဒီအရာတွေကိုပြောပြခြင်းနဲ့ပေါ့ဆိုတော့သူတို့လူတဲ့ဟာလူတွေပဲဖြစ်တာအောင်เนาะဂျီယိုကဆိုတော့လူတဲ့ဟာလူတွေပဲဖြစ်တယ်ကြောင့်သူတို့အတွက်အထူးတလဲအဲဒီလိုမျိုးတွေလုပ်ပေးနေတာကတထောက်အဲ့ဒါတောင်စပိုးတင်နေကြည့်မှတ်မိတယ်လောက်ကပါဆိုတော့လူငယ်ကြီးဟာဘူဝါတာအဲ့ချက်တုံးอ่ะဆိုရင် तू အဲ့ဒီမှာဘာရေးထားအထူးအလေးပေးခံထားရတော့လူငယ်များဆိုပြီးကောင်းစင်အောင်ပါဒီ LGBT အတိုက်ဝန်းကလူငယ်တွေကိုထည့်သွင်းထားရပေါ့ဆိုတော့အဲ့လိုမျိုးဖြစ်တဲ့ခါမျိုးမှာသူအဲ့ဒီတကယ်မြေပြင်မှာရှိနေတဲ့ဒီလူငယ်တွေတကယ်မြေပြင်မှာရှိနေတဲ့ကွေးရတွေကကြတော့သူခံစားရတာသူတို့ကလူတွေနဲ့သူတို့ရဲ့ပါဝင်ခြင်းဥပမာသူတို့အနှပြင်ဆိုင်ဖွင့်ထားရဲဆိုသူတို့နေနေရက်ကွက်နဲ့အဆင်ပြေခြင်းနဲ့အဲပြီးတဲ့ခါကျရင်ဒီ trans man နေနေတဲ့လူတွေပေါ့နော်ဆိုတော့မျိုးသမီးခန္ဓာနဲ့မျိုးသားခန္ဓာမျိုးသားပုံစံနဲ့နေတဲ့လူတွေရှိဆိုတော့ဒီလိုမျိုးနေတဲ့လူတွေဆိုရင်လည်းသူတို့အနေနဲ့သူတို့လုံနေလုံငယ်ဥပမာလူတွေနဲ့အဆင်ပြေစေခြင်းနဲ့ဒီ rainbow အလံကြီးခြုံလိုက်ပြီးတော့အဒါကြီးဒါကြီးဆိုရဲခေါင်းစဉ်အောက်ခေါင်းစဉ်တက်လိုက်ပြီးတော့မျက်မှန်စိမ်းမဖြစ်ချင်ကြဘူးပေါ့ဒါကတကယ်အပြင်မှာရှိနေတာချင်းဒါပေမဲ့လေဒီအခွင့်အရေးတောင်းဆိုတဲ့သူတွေကြမှာတော့ဒီအရာကိုထပ်ကထပ်ကလေးလေးပြောတဲ့အခါမှာတော့ပြန်ပြီးတော့ဒီအရာကြီးကသူတို့အတွက်ဟောမဖြစ်စေဘူးပေါ့နော်အထောက်ပံ့မဖြစ်စေဘူးသို့တော်လေဒီကျမ်းမာရေးဝင်ဆောင်မှုတွေပေးတဲ့နေရာတွေကိုသူတို့တွားဖို့အခက်အခဲဖြစ်နေတဲ့ဟာတွေပြီးသူတို့အနေနဲ့တွားလိုက်ရင်ဩငါတွားလိုက်ရင်တော့အဲအချောက်မလို့ဒီစေကံကိုတွားတာအဲပြီးရင်လိင်တူစိတ်ဝင်စားနေလို့အဲ့ဒီကိုတွားရအထူးသဖြင့်ဆိုတော့အဲ့လိုမျိုးပြောကြချင်လိင်တူစိတ်ဝင်စားနေလို့လိင်တူစိတ်ဝင်စားတဲ့သူမျိုးလို့ဟလာဒီ AIDS နဲ့ပတ်သက်တဲ့စေးတွေတောက်ရတာလိင်တူစောင့်စိတ်ဝင်စားနေတဲ့သူမျိုးလို့ဟလာ AIDS ကိုချူတင်ကောက်ွယ်တဲ့စေးတွေတောက်နေတာစသဖြင့်အဲ့လိုမျိုးတွေပေါ့နော်ဆိုတော့ပေါင်းဝင်ကျင်းကမြင်မှာအဲ့အဲ့ဒီစေးကိုစောင့်ခိုင်းဆိုပေါင်းဝင်ကျင်းအော်ဒါအချောက်ကြီးပါလားဟုတ်လားစသဖြင့်အဲ့လိုမျိုးကြီးဟိုထိမာကိုသူတို့အနေနဲ့စိုးရင်ကြားရပြီးအကြောင်းကြားကြားရအဲ့လိုမျိုးဖြစ်တယ်အဲ့ဒါကြောင့်မို့သူတို့ကဒီဟာတွေကိုမထိဘူးပေါ့နော်မကင်ဘူးမပတ်သက်ဘူးဆိုတဲ့ဟာမျိုးကြီးရှောင်ကျင်ကြတာမျိုးတွေ့ရတယ်ပေါ့ဆိုတော့အဲ့တော့ဒါနဲ့ပတ်သက်ပြီးရောဘယ်လိုမြင်လဲပေါ့နော်ပြောမယ်ဆိုရင်တီးတန့်ကြီးပါလားလို့ကိုခံစားပြီးဖဲ့ကျင်ခံရမှာကြောက်တယ်။ငါတို့ကလူတွေကလူတွေပဲငါတို့အားလုံးကအတူတူပဲဆိုတဲ့ပုံစံနဲ့အကျမ်းမာရေးဝန်ဆောင်မှုကြီးအကျမ်းမာရေးဟိုဟာစစ်ကျမ်းမာရေးအားပေးမှုကြီးအဲ့လိုမျိုးတွေလိုချင်ကြတာပေါ့ဆိုတော့အဲ့ဒါကိုဘယ်လိုစဉ်းစားမိလဲမတည်ရဟုတ်ဟုတ်ဟာကြည့်ပြောရလေသဘောကျရဲ့ပေါ့နော်
ခုနကပေါ့အဲ့လိုဒီ queer community အတွက်ဒီ mental health service တွေဖန်တီးပေးတာမျိုးရရှိလားလို့မေးလိုက်တဲ့အချိန်မှာဆိုတော့ဒီ community အတွက်ဒါမျိုးလေးရှိလားလို့မေးလိုက်တာဟုတ်ပါခွဲခြားတယ်လို့ဖြစ်သွားသလားဆိုတာမျိုးလေးပြန်ခန်းစားရတယ်ပေါ့နော်အခုကိုပြောလိုက်ပြီးတဲ့အချိန်မှာလေပြီးတော့ကြည်ပြောတာနားထောင်တဲ့အချိန်မှာပေါ့နော်ဒီကိုယ်တိုင်ဒီ experience ကိုဖြတ်ကျော်နေတဲ့လူတွေရဲ့ခံစားချက်တွေတွေ့ကြုံနေရအမြဲတမ်းအဲ့လိုမေးနေဖို့လိုတယ်လို့ခံစားရရပေါ့နော်ခုခု service ပေးမယ် campaign တစ်ခုခုလုပ်မယ်အဲ့လိုဆိုတဲ့နေရာမှာဒီနေရာကိုတကယ်ရောက်နေတဲ့သူတွေ LGBT တွေသူချုပ်ဖြတ်နေတဲ့အချိန်မှာခုနပြောသလို community ဘက်ကနေလာမယ်ခွဲခြားမှုတွေကိုကြောက်လို့ဒီ service တွေစီမလာတာမျိုးတွေရှိတယ်ဆိုတာမျိုးတွေကြတော့အဲ့လိုကိုယ်တိုင်မေးမသိမှာပေါ့နော်အဲ့လိုဘလို့ဖြစ်နေလဲဘလို့အနေထားမျိုးတွေရှိလဲဆိုတာမျိုးဟိုကြားနေရမှာလို့အဲဘလို့ service မျိုးတွေပေးမှာလဲဆိုတာမျိုးကပိုအဆင်ပြေတယ်လို့ခံစားရရပေါ့နော်အခုနောက်အဲ့ကြီးပြောတာကိုပြန်ကောက်ရရင်အဲ့အတန်နေပေါ့နော်ဒီ queer ဘက်ကအတန်နေကိုအများကြီးနားထောင်ပြီးပို့လို့ရလို့ခံစားရတယ်။အာသူတို့အတန်မပါဘဲနဲ့ဒီဘာမှဆက်လုပ်လို့ရမှာမဟုတ်ဘူးပေါ့နော်တကယ်ဘာဆက်ဖြစ်နေတာလဲတကယ်လိုအပ်နေတာကဘာလဲဒီနေရာမှာ gap ကဘာလို့ရှိနေတာလဲဒီလိုလှုပ်လိုက်ရင်ဘယ်လိုခံစားသွားရမလဲစသဖြင့်တော့ဟာတွေကိုနားထောင်နေဖို့ဟိုအမြဲလိုတယ်ဆိုတာမျိုးခံစားရတယ်။ဘာလို့ဆိုဟိုဘလောက်ပဲနားလဲပါတယ်ပြောပြောဒီတယောက်ယောက်နေရာဝင်ခံစားဖို့ဆိုတာမျိုးကလွယ်တဲ့ဟာမျိုးမဟုတ်။မြားဖက်နဲ့ဝင်စည်းဖို့ဆိုတာမျိုးကဆိုတော့အခုပေါ့နော်လက်ရှိမှာလုပ်နေတဲ့ campaign တွေအဲ့လိုခုနပြောသလို service တွေပေးတဲ့ဆိုတဲ့နေရာမှာလည်းဒီနေရာကိုရောက်နေတယ်ဒီ experience ကိုတကယ်ကြော်ဖြတ်နေတဲ့လူတွေရဲ့အတန်အော်ပါရဲ့လားကြားထဲမှာပျောက်များပျောက်နေလားဆိုတာမျိုးလေးလည်းအတွေးဝင်မိရေပေါ့နော်ဆိုတော့ကြည်ရောဘယ်လိုထင်လဲမသိဟုတ်ဟုတ်တယ်နော်ဆိုတော့တကယ်တော့ဒီလိုမျိုးခုနကမယူရီပြောတဲ့လိုမျိုး survey တွေညာနေတစ်ဆင့်တွေ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီကနေတစ်ဆင့်အဲ့လိုမျိုး account တွေ foreign လုပ်ငန်းတွေအဲ့ရနေတစ်ဆင့်တွေ့ရတဲ့ဟာမျိုးတွေလိုအပ်တယ်သို့တော်လည်းအဲ့လိုလိုစာပေတွေလောက်တာဒီကလည်းတစ်ဖက်မှာအကန့်တကလည်းရှိရဲပေါ့နော်ဆိုတော့ဟိုဥမာဖြစ်ဆိုဘနာရေးကန့်သက်တွေပြီးရခါကျရင်ဒီလိုမျိုးအချိန်ပေးရတာတွေဒါမျိုးတွေရှိရဲဆိုတော့အခုလိုမျိုးပฏิပခတွေဖြစ်ပွားနေတဲ့ကာလမှာဒါမျိုးတွေကိုဟိုလုံနိုင်ဖို့ဆိုတာတော်တော်ကြီးဥမာအကန့်သက်ရှိရဲပေါ့ဆိုတော့အဲ့ဒီလိုဖြစ်တဲ့ခါကျတော့ဒီလိုခေတ်ကာလမှာတော့ဟိုခင်ဗျားမယူပြီးပြောတယ်လို့ပဲ level alive ပေါ့เนาะဆိုတော့သူတို့ရဲ့ community level ပြီးရခါကျရင်ဒီလိုမျိုး base level community level သူတို့နဲ့ kait ညီမဲ့ဟာမျိုးပြီးနိုင်နေဆိုရင်မရပါဆိုတော့ဟိုကျွန်မမြင်မိတာကတော့တကယ်တော့ဟိုလူဒီမာလေးသူတို့ရဲ့ဒီသူတို့ရဲ့အတွင်းစိတ်တွေပေါ့เนาะသူတို့ရဲ့အတွင်းစိတ်တွေရှိလို့သူတို့ရဲ့နေစဉ်ဘဝတွေခါတယ်သူတို့ရိုက်ခတ်နေအောင်ဆိုတော့အရှိန်မှာပြောကြလို့စာဝတ်နေရတာအဆင်ပြေမယ်ဆိုရင်သူတို့ရဲ့စိတ်တွေကလည်းပို့ပြီးတော့အဆင်ပြေလာမယ်ပေါ့ပို့ပြီးတော့ပျော်ရွှင်လာမယ်လုပ်ငန်းကံကံကြီးကောင်းလာတယ်ဆိုရင်သူတို့စိတ်တွေကလည်းပို့ပြီးတော့ကောင်းလာဆိုတော့နေစဉ်ကြုံတွေ့နေရတဲ့အခြေအနေကကုန်စည်နှုန်းတွေတက်တယ်အပြီးတဲ့ခါကျရင်အစ်စ်ပွဲတွေဖြစ်တယ်ပြီးရင်နေ့စဉ်နဲ့များဒူတဲ့တည်နေပြီးတဲ့ခါကျရင်ထပါတော့ဆိုတော့ဒေါ်လာကြီးတည်နေဆိုတော့အမြောက်ဝန်သားဖြစ်တဲ့အကြောင်းအရာတွေလည်းပါလိမ့်မယ်အမြောက်ဝန်သားမဖြစ်ရတဲ့အကြောင်းအရာတွေလည်းပါလိမ့်မယ်ဆိုတော့ကိုသားသမီးဆုံးရှုံးသွားတာတွေစသဖြင့်ဒီလိုမျိုးလူတွေအသီးသီးကကြုံတွေ့ခံစားနေရတာဟာရှိရပေါ့ဆိုတော့အဲ့လိုခံစားနေရတဲ့စိတ်ဓာတ်ယာတွေစိတ်နဲ့ပတ်သက်တဲ့အရာတွေကိုအချိန်ပေးဖို့နားလည်ဖို့ပြီးတဲ့ခါကျရင်ဘေးဖို့ရှိဆိုဘေးများမှာရှိတဲ့လူတွေကလည်းလူမျိုးသူတို့ရဲ့အကူအညီမှုတွေဖိမမှုတွေလည်းရှိမှတဲ့သူဒါပေမဲ့တခုလေဒီမှာကြည့်နည်းနည်းလေးသိကျင်းနေဟာပါလေဆိုတော့ဒါလေးမှာအဲ့လိုရင်ဖွင့်ဖို့ပြောတယ်လीเนาะဆိုတော့ရင်ဖွင့်ဖို့ငွေချင်းစီမှာရင်ဖွင့်နဲ့ရင်ဖွင့်ကြရဲပြီးရခါကြရင်ဒီသူတို့ယုံကြည်ရတဲ့လူတွေစီမှာရင်ဖွင့်ရဒါပေမဲ့အဲ့လိုရင်ဖွင့်တဲ့အခါမျိုးမှာဘယ်လိုခေါ်မလဲအဲ့ငွေချင်းနဲ့အဲ့ဒီလူတွေကစိတ်ကျမ်းမာရေးတည်ညာပေါ့နော်ဆိုတော့ဘလောက်ထိရရှိထားလဲဆိုတော့မသိနိုင်ဆိုတော့အဲ့လိုပြောလိုက်ပြီးရခါကျရင်အဲ့ဒီသူတို့ပေးလိုက်တဲ့ဘယ်လိုခေါ်မလဲ comment လေးသူတို့ပေးလိုက်တဲ့မှတ်ချက်တွေသူတို့ပေးလိုက်တဲ့ဆုံးဖြတ်ချက်တွေပေါ့နော်အဲ့ဒါတွေက
ရရှိရဆိုတော့တယောက်နဲ့တယောက်အဲ့လိုအဲ့ဒီလိုအပူတွေအပူတွေဘယ်လိုခေါ်မျှဝေကြပါတော့ဆိုတော့ကိုယ်ပူသူ့မျှဝေသူ့ပူကိုယ်မျှဝေဆိုပြီးတော့အဲ့လိုမျိုးတွေလောက်ကြဆိုတော့အဲ့လိုမျိုးတွေလောက်ကြတဲ့အချိန်မှာနောက်ဆုံးကြအဲ့လိုထောင်ထဲမှာတိတ်မိနေတဲ့အကျဉ်းသားတွေလိုမျိုးဖြစ်ဘာလို့လဲဆိုတော့ထပ်ပေါက်မရှိဘူးသူလည်းအဲ့ဒီအကြောင်းကြောင်ကောင်းကောင်းမသိတဲ့လူဖြစ်တာလည်းပါမှာပေါ့နော်ဆိုတော့ဒီစိတ်ကြမ်းမာရေးနဲ့ပတ်သက်တဲ့အကြောင်းကြောင်ကောင်းကောင်းမသိတဲ့လူဖြစ်တာလည်းပါဆိုတော့အဲ့ဒီတော့အဲ့လိုမျိုးတွေလည်းရှိကြတယ်ဒါမှမဟုတ်အဲ့ဒီလူတွေစီကနေပဲထပ်ပေါက်ရသွားတယ်လည်းရှိနေအဲ့ဒီလူတွေစီကနေခွန်အားတွေရသွားတယ်လူတွေရှိရဲ့ဆိုတော့အခြေအနေပေါ်မူတည်နိုင်တယ်ပေါ့ကိုမျှဝေလိုက်တဲ့ကိုပြောပြလိုက်တဲ့ကိုယင်ဖွင့်လိုက်တဲ့လူတွေရဲ့အခြေအနေပေါ်မူတည်ပြီးတော့ကြုံခဲ့ရတဲ့ဟာမျိုးတွေရှိတယ်ပေါ့ဆိုတော့တခါတလေမှာအဲ့လိုမျိုးကိုယ့်ရဲ့အကြောင်းညာတွေကိုလည်းဟိုဘယ်လိုခေါ်မလဲကျင့်ဝတ်နဲ့မညီလျှောက်ပြောတဲ့ဟာမျိုးတွေရှိနေဆိုတော့ဒီလိုမျိုးဟာမျိုးတွေရှိတယ်ဆိုတော့ကျမအမမရရဆိုရင်ဒီကိုဗစ်ကာလမှာလူတွေကအိမ်ထဲမှာပဲနေရတယ်ဆိုတော့အာဏာမသိခင်ပေါ့နော်လူတွေကအိမ်ထဲမှာပဲနေရတယ်အပြေမထွက်ရအခါမှာဒီစိတ်ပိုင်းဆိုင်ရာထောက်ပံ့ပေးတဲ့အတင်းတန်းတွေပြီးရခါဆိုင်လူငယ်တွေစီဟိုဒီစိတ်ကြမ်းမာရေးနဲ့ပတ်သက်ပြီးတော်တော်ကြီးကိုမှရောက်ရှိလာပေါ့စိတ်ကြမ်းမာရေးဆိုတာပါလေစိတ်ကြမ်းမာရေးဆိုလို့အပ်တယ်ဆိုလူကြီးကြတဲ့ကိုကျွန်မမှတ်မိတော့အဲ့အရင်တည်းကတော့စူးစားနေရရလက်လို့ကျွန်မကတော့ထင်ပါတယ်ဆိုတော့အဲ့အရင်တည်းကဒီကြမ်းမာရေးလူတွေရဲ့စူးစားတဲ့ရလက်အနေနဲ့အဲ့ဒီကိုဗစ်ဖြစ်လာတဲ့ခါမှာပို့ပြီးတော့အဲ့ဒီဟာကြီးကမြင့်လာပေါ့လူတွေပို့ပြီးမြင့်လာစိတ်ကြမ်းမာရေးအရေးကြီးရဆိုပြီးဖြစ်လာဆိုတော့အဲ့ဒီစိတ်ကြမ်းမာရေးအဲ့ဒီကာလမှာရေးကြီးတဲ့ခါမှာကျတော့အဲ့လိုမျိုးသင်တန်းလေးတွေတက်တယ်ပြီးတဲ့ခါကျရင်အဲ့လိုမျိုးပေါ့နော်တက်ရောင်ကလုတ်တဲ့လူတွေလည်းတွေ့ရတယ်ဆိုတော့အဲ့လိုမျိုးတွေနဲ့ပတ်သက်ပြီးတော့ကျင်းဝင်မညီရှောက်ပြောတာမျိုးတွေပြီးရခါကျရင်အဲ့ဒါမျိုးဖော်ထုတ်ဖွင့်ကြတာမျိုးတွေအဲ့လိုမျိုးတွေလည်းရှိတဲ့အခါကျတော့အဲ့လိုမျိုးနဲ့ပတ်သက်ပြီးတော့မယူရီဘလူးမျိုးထင်လဲပေါ့နော်ဘလူးမျိုးမြင်လဲပေါ့ဟုတ်အမှန်ကတော့အဲ့ဟာကကျတော့ဟို system ဆိုတာက rules or law ပြောမလားအဲ့လို legal တွေပေါ့နော် legalလောကောင်းကောင်းမရှိတာပေါ့เนาะလောကောင်းကောင်းမရှိလို့ဖြစ်တယ်လို့အမြင်နဲ့ဒါကတော့ဒီ mental health အခုလေးတော့မဟုတ်ပါဘူးဘယ်လိုပြောရမလဲဆိုလို့ရှိရင်ဒီ professional တိုင်းပေါ့เนาะ professional တိုင်းမှာဥပမာဆိုလို့ရှိရင်ဒီဆရာဝန်တွေဆိုလို့ရှိရင်ရွာတွေမှာအပုံတွေရှိတယ်လို့ပေါ့เนาะအဲ့ဒါရှိတယ်နောက်ပြီးလို့ရှိရင်ဒီဟိုဆေးဝါးကျွမ်းကျင်လေးပညာဆိုလို့ရှိရင်လည်းကိုယ့်ရဆိုင်ကနေဆက်စည်းလောက်တာတွေပေါ့เนาะအဲ့ဟာတွေတပုံကြီးရှိတယ်နောက်ပြီးလို့ရှိရင်ဒီဟို engineer နဲ့ဟိုလက်တမဘယံဆရာဟိုပဲအားကိုးနေတာမျိုးတွေဒါမျိုးပေါ့နော်အဲ့တော့ဟိုကပညာရဲ့အတိုင်းမှာကြာတော့ဟိုပညာရဲ့ဆိုတာဒီ professional တစ်ခုတိုင်းမှာပေါ့နော်ဟိုအများကြီးရှိနေတယ်ပေါ့နော်ဟိုဒီ mental health မှာမဟုတ်ဘူးဘယ်လိုသိအောင်ကားပြောရမလားဘယ်လိုပြောရမလဲအဲ့လိုမျိုးတွေကတော့ဟို level တိုင်းမှာ fee တိုင်းမှာရှိနေတယ်ပေါ့နော်အဲ့တော့ဟိုဒါကဘာကြောင့်ဖြစ်လို့ရှင်အဓိကပေါ့နော်အဓိက root cause ကကြာတော့ဘာဖြစ်လို့လဲဆိုလို့ရှင်ဒီကနော်ပေါ့နော်နော်တွေ legally အရာပေါ့နော်ဟိုတရားဆွဲလို့ရတာတို့အရေးယူလို့ရတာပေါ့နော်သူတို့တခုခုမှားသွားရဲ့ဆိုလို့ရှိရင်လောက်တာအကင်နာချုပ်ရင်းသွားခဲ့တယ်ပြောရတော့ဒီပေါ့နော် end user ပေါ့နော် end user ပြောရတဲ့ patient ပေါ့ client အဲ့လိုပေါ့နော် beneficiary သူတို့တွေမှာတခုခုဖြစ်သွားခဲ့ရဲ့ဆိုလို့ရှိရင်ဒီလူကိုတရားဆွဲလို့ရတယ်ဆိုတဲ့ policy တွေ rules တွေ legal guideline တွေအဲ့ဟာတွေမရှိတဲ့အတွက်လို့ပဲမြင်တယ်အဲ့တော့ဟိုဒါတွေရှိအောင်လို့လုပ်ပြရမယ်ဒါပေမဲ့အဲ့ဆိုလို့ရှိရင်ဒါဆိုလို့ရှိရင်သူတို့တွေတက်ရောက်ကားတွေရှိနေတာမကောင်းဘူးပေါ့နော်သူတို့တိုက်ဖြတ်ရမှာလားဆိုတာမျိုးကလည်းမဟုတ်ဘူးဘယ်လိုလဲဆိုလို့ရှိရင်လုံးဝလို့လက်လန်းမမီတဲ့နေရာတွေပေါ့နော်ဟိုဆရာဝန်တွေနောက်ပြီးလို့ရှိရင်ဒီစိတ်ကျမ်းမာရေးဆိုင်ရာဖြစ်ဖြစ် engineer ပဲဖြစ်ဖြစ်အဲ့ဟိုဘာလို့ဆိုတော့လူတယောက်ကဟိုပညာတက်ပြီဆိုလို့ရှိရင်ပညာနဲ့တန်တဲ့စီးနှုံးကတော့တောင်းကြရတယ်လေနော်အဲ့ခါကျတော့အဲ့လိုစီးနှုံးကိုမတက်နိုင်တဲ့လူတွေကကြာဟိုနေဝင်းမှာဖြစ်ဖြစ်ပတ်ဆက်မတက်နိုင်တာပဲဖြစ်ဖြစ်ဆိုလို့ရှိရင်တော့အဲ့ဆက်ဆော့ပြောတဲ့လူတွေပေါ့အားကိုးရတာပဲအဲ့ခါကျတော့သူတို့မရှိလို့ရှိရင်လေဟိုအဝေးမှာနေတဲ့ရွာလေးမှာအင်ဂျင်နီယာမရှိဘူးဆိုလို့ရှိရင်ဒီပယံလက်တမားတွေအားကိုးရမှာပဲတိုက်ဆောက်တာကိုဖျားသိတာလို့ပေါ့နော်အဲ့အမျိုးရှိတယ်နောက်ပြီးလို့ရှိရင်သူတို့အရက်ဆွဲဟိုဝမ်းဆွဲလက်တဲတွေနောက်ပြီးလို့ရှိရင်ကိုယ့်ရဆိုင်ကရောင်းနေတဲ့ဆေးတွေအပုံပဲပြောအဲ့ဟာကိုသူတို့အားကိုးရမှာပဲဟိုအဲ့လိုအားမကိုးလို့ရှိရင်လူအတက်တွေဆုံးရှုံးသွားနိုင်တယ်လူတွေနေစရာမရှိဖြစ်သွားနိုင်တယ်ဟုတ်တယ်ဟုတ်အဲ့တော့ဟိုသူတို့ကလုံးဝကိုကကိုတိုက်ကိုတိုက်ခရရမယ်တို့တို့ကိုရန်လူလိုမျိုးဆက်ဆံလိုက်ရမယ်ဆိုတာမဟုတ်ဘူး။ဘာလဲဆိုလို့ရှင်တော့အနိကဆောက်ကြည့်ရမယ်ဒီ guideline တွေပေါ့နော် guideline တွေ checklist တွေလို့ရှင်တို့လုပ်နေတဲ့ဟာတွေကဟိုလှုပ်ထုံးလုပ်နေနဲ့မှန်နေလားမှားနေလားဒါတွေနဲ့အမြဲတမ်းဟို life long learning ပေါ့နော်ဘယ်ဆက်တာမတွက်ဆိုလို့ရှင်တော့အဲ့ဟာတွေနဲ့ပဲဟို
ဒီထိမ့်ပေးရမယ်လို့မြင်တယ်ပေါ့နော်ဟိုသူတို့ကမှားနေတာတော့မဟုတ်ဘူးအခုဆိုလို့ရှိရင်ဒီ mental health ဆိုလို့ရှိရင်ဒီပေါ့ဟိုပညာတွေကတင်ထားရတာအများကြီးလေနော်ပညာတင်ထားရတဲ့အခါကျလို့ရှိရင်အဲ့ပညာနဲ့တန်တဲ့အတိုင်းအစားတော့ပတ်စံအတောင်းချင်ကြတာပြီးလို့ရှိရင် professional life ပေါ့နော်လူတိုင်းကကိုယ့်ရဲ့ဟို boundary စီကိုတည်ရပါပဲနော်ကိုကဘယ်အချိန်ဆိုလို့ရှိရင်ငါဒီလူကိုလုတ်ပြီးလို့မရတော့ဘူးငါဘယ်အချိန်ဆိုလို့ရှိရင်ငါဒီဟာကိုမနိုင်တော့ဘူးဒါတွေကိုသိနေအဲ့ခါကျလို့ရှိရင်ဟိုဟမ်းမဖြစ်တော့ဘူးပေါ့နော်အဲ့ဒါကြောင့်မို့လို့ဟိုလူအတက်နဲ့ဆိုင်တဲ့ဟာဖြစ်ဖြစ်ပေါ့နော်အများကြီးပေါ့နော်အကုန်လုံးမှာဒီဟာအရင်ရင်ကြီးတယ်ပေါ့နော်ဒူးမိုးခံပေါ့နော်လုံးဝဘေးဥပ္ပါဒ်မဖြစ်စေမူပါပေါ့နော်အဲ့ဒီဟာကိုလုံးဝစိတ်ထဲမှာကဟိုရှိကိုရှိနေပေါ့နော်မတူဘူးဆိုတာလေအဲ့ခါကျလို့ရှိရင်သူတို့ဘေးမဖြစ်စေတော့ဘူးပေါ့နော်သူတို့လိုတဲ့အချိန်မှာလွှဲပြောင်းပြိမ့်မယ်ဆိုလို့ရှိရင်ဟိုတက်ရောက်ကားဖြစ်ဖြစ်ဘာဖြစ်နေဖြစ်နေသူတို့မနိုင်အောင်ဖြစ်ချင်းလွှဲလိုက်တာကဒါကရှက်စရာမဟုတ်ဘူးဒါပို့ပြီးတော့ professional lesson ပေါ့နော်ပီတာရဆိုတာဟိုအမြင်များဖွင့်နိုင်ခဲ့ရဆိုလို့ရှိရင်ဒါဟိုပြောရရင်တော့ဟိုကောင်းမွန်တဲ့တရားဟွာပြောတဲ့ဟိုအတိုက်အဝိုင်းတစ်ခုလို့ဖြစ်နေမှာပေါ့နော်ဟုတ်ကဲ့ဟုတ်ဆိုတော့ကျူပြောကြရလေးအမြန်ကိုကောင်းတယ်ပေါ့နော်ဆိုတော့နောက်ဆုံးနေနေဆိုတော့အဲတယောက်ချင်းစီရဲ့ဒီစိတ်ကျမ်းမာရေးနဲ့ဝိရရဲ့အကြောင်းဒီလိုပြောခဲ့ကြတဲ့အထက်ကပြီးပြောဘာတွေထပ်ပြောခြင်းတွေလဲပြီးရခါကြရင်ဘာတွေတည်တင်းစကားပါခြင်းလဲပေါ့နော်နားစင်နေလို့ဆိုတော့ကြည်ရုံဆုံးမစ်ဒီကိုမေ့ခြင်းပါတယ်ဟုတ်ဆိုတော့မစ်ဒီပြောပြပါအောင်နော်ဟုတ်အဲတော့ shout လို့နားထောင်ရင်းနဲ့ပေါ့နော်ဘာစဉ်းစားမိလဲဆိုတော့အဲဒီခုနပြောရဲပေါ့နော်ဒီ counseling service တွေကိုလက်လမ်းမမိတဲ့သူတွေအတွက်လို့ဘယ်လိုလုပ်မလဲဆိုရင်နောက်ပြန်ရောက်သွားတဲ့အချိန်မှာဒီအချိန်ကလူရန်စားအတွက် stress ဖြစ်တယ်ဆိုရယ်ဒီနေ့စဉ်ဘဝဟာ ਈ ပေါ့နော်ကုန်စည်နှုန်းတွေတက်တာတွေသူတို့ဒီပြဿနာတွေအရင်မျက်စိသွားလိုက်ရင်ဒီအာဏာရှင်စနစ်စီပဲပြန်ရောက်တယ်ပေါ့နော်ဒါအရင်တော့တငယ်ချင်းတွေနဲ့အောင်ပြောဖို့တည်ရယ်ပေါ့ဒီ counseling service တွေ mental health support တွေဆိုတာကျေတူစေးလို့ပဲပေါ့နော်အဓိကအနောက်မှာလက်မဲကြီးကအနောက်မှာရှိနေရဲအဲ့ဒါကိုဖျက်တယ်ရွေးဒီပြဿနာတွေကနောက်ဆက်တွဲဖြစ်လာနေမှာပဲဒီ LGBT drag community ရဲ့ဖိနှိပ်ခံရတဲ့အဲ့ဒီကလာတဲ့ stress တွေနောက်စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေလာရဲဆိုတာလေဒီစနစ်ကြီးအာဏာရှင်စနစ်ကြီးကနေပဲလာတာဆိုတော့ဒါကြီးကိုမဖြတ်နိုင်သေးသေးဘူးဒါတွေကဖြစ်နေမှာပဲလို့ပြောဘူးတယ်ပေါ့နော်အဲ့ဆိုရင်ဒါကြီးကိုပဲပြီးတတ်ဖြတ်မလားဒီကြားထဲမှာဒီ revolution ဖြတ်တန်းနေတဲ့အချိန်မှာလူတွေရဲ့စိတ်ပိုင်းဆိုင်ရာထိခိုက်လာမှုတွေကိုဒီတိုင်းမလွတ်ထားရမှာလားဆိုတော့လေမလွတ်လို့လည်းလုံးလုံးမရပြန်ဘူးတဖက်မှာလည်းအဲ့ဒီခုနမန်တယ်ဟက်နဲ့ပတ်သက်တဲ့ support တွေ service တွေကဒါကြီးဆက်သွားဖို့အတွက် resilient ကောင်းဖို့အတွက်လိုနေပြန်ရောပေါ့နော်ဆိုတော့အဲ့ဒီနှစ်ခုကအမြဲတမ်းအဲ့လို controversial ဖြစ်တယ်ပေါ့တခြားသူတွေနဲ့ပြောပြတဲ့အချိန်ကြရင်လည်း root cause ကိုဖြတ်မလားဒါမှမဟုတ်ဘေးနာ support ကိုပဲကောင်းကောင်းပေးမလားဆိုရင်တော့အမြဲလည်နေရပေါ့နော်ဆိုတော့အဲ့ဒါလေးတခုတော့သတိထားမိရဲဆိုတော့ဒါလေးတော့ရှိရပေါ့နော်ဆိုတော့အဆုံးဒီ conclusion အနေနဲ့ပြောရရင်တော့ပါရနေရမှာ root cause ကိုလည်းဖြတ်နောက်ပြီးတော့ဒီ mental health နဲ့ပတ်သက်တဲ့ support တွေလည်းအချင်းချင်းပြန်ပေးဆိုတာမျိုးနဲ့ပဲသွားလို့ရမယ်ထင်တယ်ပေါ့နော်ဆိုတော့ဒါလေးပါပဲဟုတ်ဆိုတော့ကျေးဇူးပါမတ်ယူရီလည်းပြောပြပါအောင်ဟုတ်အထွေထူးကတော့အများကြီးတော့မရှိဘူးဒါပေမဲ့ပြောပြီးတော့ရှိပါတဖြည်းဖြည်းတော့เนาะတော်တယ်ကိုပြောတဲ့ခါလည်းကိုကိုပြန်ပြီး flash လုပ်။ဟောတော့ပါတော့တိထားမလဲဆိုလို့ရှိရင်ဟိုရကဒီကာလအိမ်မှာဆိုလို့ရှိရင်ဟိုကိုကကိုကိုရလုံနိုင်စွမ်းပေါ့နော်။ကိုရလုံနိုင်စွမ်းကိုတစ်ခါတစ်ခါဟိုမိနေကြတယ်။မိနေကြရတယ်။ပါနောက်ပြီးလို့ရှိရင်ဟိုပြောရမယ်။သူများလုံသွားမှာပါ။အဲနောက်ပြီးလို့ရှိရင်ငါတို့လုံပေးလိုက်မယ်။ဒီစိတ်တွေပေါ့နော်။အဲ့ဟာတွေကအများကြီးရှိနေပေါ့နော်။အဲ့တော့လူတိုင်းကတော့လေဟိုတကယ်ဒီပေါ့နော် mental health မှာဆိုလို့ရှိရင်အမှ mental health မှာနော်လုံနေတူဆိုတဲ့ခါကျတော့အမအဓိကလုတ်ပေးရတဲ့ဟာကဘာလဲဆိုလို့ရှိရင်ဒီလူတယောက်ရဲ့ပေါ့နော်ဒီ auto ပေါ့နော် autonomy လို့ခေါ်တာပေါ့နော် self autonomy ပေါ့နော်လူတိုင်းမှာကိုယ့်အကိုလုတ်နိုင်တဲ့စွမ်းရည်ကမွေးကလေးရပါလာတယ်အဲ့တော့အဲ့ဒီစွမ်းရည်ကိုတော့ဟိုမမေ့တင်ဘူးပေါ့နော်။အကူကြီးပေးနေရတူပဲဖြစ်ဖြစ်ဟိုအကူကြီးလိုအကူကြီးလိုက်တောင်းနေတူပဲဖြစ်ဖြစ်အကုန်လုံးကဟိုငါ့ပေါ်မိခိုးသွားရမယ်။ငါ့သူ့ပေါ်မိခိုးလိုက်ရမယ်ဆိုတာမျိုးမဖြစ်အောင်ပေါ့နော်။လူတိုင်းကကိုယ့်ရဲ့ဟိုကိုယ့်ရဲ့လုတ်ပိုင်နိုင်ခွင့်ကလူတိုင်းမှာရှိရဲဟိုရှိနေရပေါ့နော်။အဲ့ဒီဟာလေးကိုပြန်ရအောင်ရှာယူပြီးတော့ဟိုကြော်ဖြတ်ရမယ်ပေါ့နော်။ဟုတ်။ရန်ကိုကောင်းပါတယ်ဆိုတော့ဒီနေ့
နားထောင်စီဒီနေ့ပို့ပြီးတော့နားထောင်ဖြစ်တယ်ပေါ့နော်ဆိုတော့ yin the back podcast တွေမှာဆိုရင်ဂျင်းနဲ့လဲနဲ့မောင်လင်းနဲ့ဆိုရင်ကြိုင်ဆိုင်ပြောကြတာပေါ့နော်ဆိုတော့ဒီတစ်ပတ်တော့ပို့ပြီးနားထောင်ဖြစ်တယ်ဘာလို့နားထောင်ဖြစ်လဲဆိုတော့ကိုကိုတိုင်းလည်းဒီကောင်းစဉ်အောက်ကစိတ်ဝင်စားတယ်ပေါ့အဲ့တော့နားထောင်ရင်းနဲ့ပြန်ပြီးတော့စဉ်းစားကြည့်မိတာကဘာလဲဆိုတော့နှစ်ခုစလုံးကိုတွေ့ရတယ်။ဟိုအဘေးနားမှာရှိတဲ့လူတွေရဲ့ဖေးကူမှုတွေလည်းလိုအပ်တယ်။ပြီးရင်ကအဲ့ဖေးကူမှုတွေကိုရယူပြီးတဲ့အခါမှာလည်းကိုကိုတိုင်းဟိုစူးစမ်းအားထုတ်ဖို့လိုအပ်တယ်ပေါ့နော်။ဆိုတော့ကိုကိုတိုင်းအားစိုက်ထုံမှာဒီຢာတွေကလည်းလုံမြောက်နိုင်မှာပေါ့နော်။ဆိုတော့လုံမြောက်နိုင်မယ်ဆိုတဲ့ဟာကိုလည်းတွတ်တွေ့ရတယ်ပေါ့နော်။ဆိုတော့ဟိုအဲဒီနေ့မှာတော့ကြည်လို့ဒီကွေးရတွေရဲ့ဟိုခေါမလဲသူတို့ကြုံတွေ့ခဲ့ရတဲ့ drama တွေပေါ့နော်ဆိုတော့သူတို့ကြုံတွေ့ခဲ့ရတဲ့ဟိုစိတ်ညင်လွမ်းစရာအကြောင်းအရာတွေတော့အများကြီးတော့မပြောကြတော့ဘာလို့လဲဆိုတော့ရှေ့ပိုင်းနေမှာဘယ်လိုကြီးကြုံပါရဲ့ဘယ်လိုကြီးဖြစ်ပါရဲ့ဆိုတော့ဟိုဒါမျိုးတွေဟာဟိုအင်တာနက်ပေါ်မှာပြီးရခါ Facebook ပေါ်မှာအများကြီးတွေ့နိုင်နေပေါ့နော်ဆိုတော့ဘယ်လိုမျိုးရုံးကန်ရတဲ့ချောက်ကလေးကတော့ဘယ်လိုမျိုးပြောင်းကြရတယ်တွန်ပိုင်းတရားတော့ဆက်သဖြင့်ဒါမျိုးတွေအများကြီးတွေ့နိုင်နေပေါ့နော်ဆိုတော့ဟိုဒါတွေကတော့ကြီးတို့အထူးတလဲပြန်ပြီးတော့ပြန်ပြောင်းပြောပြမနေတော့ဘူးပေါ့နော်သို့တော်လည်းဒီလိုမျိုးရှိကြတဲ့ဖြစ်တည်မှုလိမ်ဖြစ်တည်မှုရှိကြတဲ့သူတွေရဲ့ခံစားရတဲ့စိတ်ဝေဒနာတွေခံစားရတဲ့ကြုံတွေ့ရတဲ့ဒဏ်ရာတွေရှိမယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေကအဆင့်အဆင့်တော့ရှိနိုင်တယ်အကုန်လုံးပေါ့နော်ဒီဟိုဒီနေ့နားထောင်လိုက်ရမယ်ဒီစိတ်ဝေဒနာလေးတစ်ခုဖြစ်တာနဲ့တော့ယောဂကြည့်မဟုတ်ဘူး။ဒီစိတ်ဝေဒနာလေးဖြစ်တာနဲ့တော့ဟိုဆေးတွေတောက်စီရမလိုဘူးပေါ့နော်။ဒါကတော့ကျန်းမာရေးနဲ့ဆိုင်တဲ့အသိပညာရရှိဖို့လိုတယ်။ဆိုတော့အစဉ်အဆက်ကိုယ့်ရဲ့အပေါ်မှာမူတည်ပြီးတော့ကိုယ်ဘေးနားပတ်ဝန်းကျင်မှာရှိတဲ့သူတွေဘာသာတရားအစုံမနဲ့ပဲဖြစ်ဖြစ်ကိုယ်နားလေယုံကြည်လက်ခံတဲ့ယုံကြည်မှုတွေနဲ့ပဲဖြစ်ဖြစ်တွားလို့ရတယ်ပေါ့နော်။ဆိုတော့အဲ့လိုမျိုးရှေ့ဆက်တွားဖို့အတွက်လည်းအခွင့်အရေးပေးထားတယ်ပေါ့နော်။ဆိုတော့ပြန်ပြီးတော့ဒီနေ့ချုပ်ကြည့်ရမယ်ဆိုရင်တော့ဒီကိရအတိုက်ဝင်မှာမဟုတ်ဘူးလူသားတွေကလူသားတွေအားလုံးရဲ့ပျော်ရွှင်ကျန်းမာခြင်းကိုရဖို့ဆိုရင်တော့ရုပ်ပိုင်းဆိုင်ရာကောစိတ်ပိုင်းဆိုင်ရာကောကျန်းမာတိုးတက်နေဖို့လိုအပ်ပါတယ်အဲ့တော့တော်လန်ကြီးကာလာထဲမှာဆင်နွှဲနေတဲ့သူတွေပြီးတဲ့ခါကျရင်ရဲဘော်ရဲဘက်တွေပြီးရင်အခုနားဆင်နေကြတဲ့တော်လန်ပြည်သူတွေအားလုံးပေါ့နော်သူတို့ရဲ့စိတ်ထဲမှာရှိတဲ့စိတ်ကျန်းမာရောရုပ်ကျန်းမာကောရရှိတိုးတက်ပြီးတော့ပျော်ရွှင်ကျန်းမာတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ဖို့အတွက်ကြိုးစားနိုင်ပါစေလို့ဒီကနေ့ပဲဆုတောင်းပေးလိုက်ပါတယ်။အားဆိုလို့ရှိရင်ဒီနေ့ပြောသွားတဲ့ podcast ကိုဒီလောက်နဲ့ပဲရပ်လိုက်မယ်ပေါ့နော်။အဲ့တော့နည်းနည်းလေးနှုတ်ဆက်လိုက်ကြပါဦး။ဒီပါတက်တာပါနားဆင်ပေးလို့ကျေးဇူးပါနော်။